Tadana Degari, Natanga, Nade, Shikuni. What the degree Trandonia, Conate Chakuni, Neonazi Jo, Puye. Training the town to send leave Jolan the said the yes, the name. American Middle Silva Sabrina Mingladama, John, that Mingladama, John, that Zero. Burma name, BJBA, Dinu, Jimu, Jimba, and Do. Shumeo Zero, E. Madrid, change, say, Jas Camboyama. Only the Madana, the Yalu, Bilumaga. The deep Hana looked down, did another you, chicken beetle. The deep hand, Jewish Jordan, to the Diava. The deep and ritual than they are or you, when you just what they are. Don't get it about the tongue, ya, Joga. Guru then come out that man, you are Jima, Hojanga. The deep and not look at you, horror me, so that's what they are. Yana, Judea, Gribu, Juicio, Gina, Bidoma, Hojana, Tajamu. American Nanga Yashi Nija, when you Yamabuda Bada when said the Bukumia. The Chanta when you Chitanga, Vietnam, Cambodia, China, Nabido Nipo, when you Dima, Anu Yogi, so she was Nanga. Buddha Bada when said the Bukumia. Yasa Yamojanta, the Drip Jana Dodan, they are or you Bukumia. Doda Madrid and Doda Malaya, Sabai, a Levi, a Sombai, a Bine and a Bine. Oh, my God. Bonito Mine could be Jogere. A Sabai to the Drip and the Eye, a Judea with Hotana. A Levi to the Jinsin Hojata. A Somai to the Anita Dagata. The Jinsi dan Jinja Atoyin, Benaya Twin, Banana Twin, Banana Drama, Yana de Surago, Ama Kanje, Baby Hogeda. Erago, when you go. Minglarama, John G. Madricha, say yes. Change the Ascamboyima, when you do the Yaga Sabio, the Twitcho Dano, when you hold. Dine Suyin, Dinia Suyin, Shinya Yang Shidoni. The Shinya Yang, the Dripsan de Yago, Jin Chong Bido, Sabai, Levi, Sombai, when you did on Omo. Sabai, Maboni, the Judia, Ginger Bido, Bido, Jordan, to be holy. Let Judia Yaga Sabi, Pony, Jinsen, holy. The Judea Yana Gusura, the Jinsen Mababene Yavamana. The Jinsen Nigole did so, Nale, the Bob of Tabu, Malula. When you begin Atuchare Pukuri, a lay said the city Atutare Pukuri, Duto, when the dreams and they are a future than they are a year. Nyai Junior Bomelu Yujiba. Amateur Gure Poguri at 12. The gate change until Nilu, Gigi so Nale, the walk of one name, Punina. Alama Atu Sede Pogo, Atu Sachete Pogo, Atu Dida Chete Pogo Mia at Alo, a Joe Mamiabula. Tayamu. Sarabumada Mine, Bibi, Dini, a Beman can be on Nissing. Did the Afghan you to Sadan and Chenya Arm, Muiji, Gojakaya, Look I, Nyai, a chainy, Nyai beer. They look a chainy, look I, Nabio, Muiji, Gojakan beer. Sawaya to Nabale, Lubunia, Dinipuluba. I don't know, Atu Laja Buguri.
ဘုန်းကြီးသုံးလောကပြောတဲ့အတိုင်းအမှုထုတ်ဘူးသေးတယ်အတိအကျရောက်လာတဲ့ပုဂ္ဂိုလ်တွေအတွက်လည်းအထုတ်နည်းကိုပြည့်ပြည့်စုံစုံသူတို့နားလည်သဘောပေါက်သွားပြီအထုတ်ပြည်သားပုဂ္ဂိုလ်တွေအတွက်လည်းတကယ်ကိုဖြစ်တဲ့ဖြစ်ထိုက်တဲ့ဝိပဿနာအသိဉာဏ်လေးတွေသူတို့တန်တန်မှာအများကြီးဖြစ်သွားပြီအဲဒါကိုပြင်မရကျူနတ်ပါလေကိုကြခံရကျူနတ်ပါလေလို့ပြောလို့ပါအဲ့တော့ဒီတတိပ္ပံတရားမှာဘုန်းကြီးအပိုင်း၃ပိုင်းနဲ့ဟောတဲ့ထဲကအခုကျင့်စဉ်နေဆိုရင်လည်းကာယဝေဒနာစိတ်ဓမ္မဒီတတိပ္ပံတရား၄ပါးကိုဣရိယာပဌာပိုင်းနေရာချင်းထိုင်တဲ့ဣရိယာပုရက်တဲ့ဣရိယာပုသွားတဲ့ဣရိယာပုလျောင်းတဲ့ဣရိယာပုဣရိယာပု၄ပါးဖြင့်အပြည့်စုံရှုမှတ်ပုံ၏နောက်အာယုန်နဲ့တော်ရဆုံးတိုင်းမှာမြင်ကြကြားကြနားကြစားကြတွေ့ထိကြစိတ်ကူးစဉ်းစားကြံစည်ကြမှာစပြီးတော့ပေါ်ခိုင်းအာယုန်တိုင်းကိုမလွတ်အောင်ရှုမှတ်ပုံတွေကိုဘုန်းကြီးအပြည့်စုံဟောကြားပေးခဲ့တယ်။အဲလိုဟောကြားပြီးတဲ့အခါကျတော့မှဘုန်းကြီးဒီတတိပဋ္ဌာန်တရားရနိုင်တဲ့အကျိုးတရားတွေကိုကြွေးကြော်တာဖြစ်နေဘုန်းကြီးပြန်ပြီးတော့ဟောပေးတယ်။အဲဒီမှာမြတ်စွာဘုရားဟောကြားထားတာဒီတတိပဋ္ဌာန်ကြွေးကြော်တာမှာအကျိုးတရား9ပါးဟောပေးထားတယ်။ဘယ်နှပါးလဲ9ပါးဒီတတိပဋ္ဌာန်တရားတွေကိုတကယ်ဆရာသမားရဲ့ညွှန်ကြားချက်အတိုင်းရိုးရိုးသေးသေးလိုက်နာအားထုတ်တဲ့ပုဂ္ဂိုလ်များရနိုင်တဲ့အကျိုးတရားနံပါတ်1ဝိသုဒ္ဓိယစိတ်ညစ်ခြင်းမှစင်ကြယ်ခြင်းဆိုတဲ့အကျိုးကိုရမယ်။ဘာစင်ကြယ်ခြင်းအကျိုးရလဲစိတ်ညစ်ခြင်းမှစင်ကြယ်ခြင်းစိတ်ညစ်ခြင်းဆိုတာလောဘတွေဒေါသတွေမောဟတွေမာနတွေအိတ်တာတွေမစ္စရတွေဒီတရားတွေဟာစိတ်ရဲ့စင်ကြယ်စေတာလားညှဉ်းနှွမ်းစေတာလားညှဉ်းနှွမ်းစေတာဒါကြောင့်သူဟာစိတ်ရဲ့ညစ်ခြင်းအဲဒီစိတ်ရဲ့ညစ်ခြင်းဖြစ်တဲ့ဒီလောဘဒေါသမောဟမာနစတဲ့ဒီတရားဆိုးတွေဝင်နေတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာစိတ်အငြိအကျေးတွေဖုံးလွှမ်းနေတဲ့အတွက်ကြောင့်မို့အဲ့မှာစိတ်ဆင်းရဲမှုတွေကြုံရဒါကြောင့်မို့ဒီအငြိအကျေးတွေစင်ကြယ်ဖို့မလိုအပ်ဘူးလားလိုပါပါတယ်စင်ကြယ်နိုင်တဲ့နိလန်းကိုမြတ်စွာဘုရားဧကာယနာမေကဒီတတိပဋ္ဌာန်တလန်းမြင်ရှိတယ်ဒီတတိပဋ္ဌာန်နိလန်းအတိုင်းသာလိုက်နာပြီးကျင့်သုံးလို့စိတ်ကြည်ငြိမ်မှုတမာတိထက်သာအကောင်းစွာရလို့ကာမိသန္တဇပါရခိနာမိတဥဒိစ္စပုဂ္ဂုစဝိသိကိစ္စဆိုတဲ့និဝရဏတရားတွေကင်းသွားပြီဆိုရင်စိတ်တည်စင်ကြယ်လာစိတ်ကဝိသုဒ္ဓိဖြစ်လာအဲဒီလိုစိတ်တည်စင်ကြယ်မှုစိတ်ကဝိသုဒ္ဓိဖြစ်ပြီဆိုရင်အဲဒီကမှသစ္စေဒိဋ္ဌိဝိသုဒ္ဓိကင်္ဂဝိဒရဏဝိသုဒ္ဓိဝိသုဒ္ဓိတွေစင်စစ်ဖြစ်တယ်အဲတော့ဒီစိတ်တည်စင်ကြယ်မှုကိုပထမဦးဆုံးယောဂီတို့ကိုယ်တိုင်အားထုတ်တဲ့ပုဂ္ဂိုလ်တွေကိုယ်တွေ9မိနစ်လောက်ရှုမှတ်နိုင်တဲ့ပုဂ္ဂိုလ်က9မိနစ်သိဉ္ဇကြီးစင်ကြယ်နေတာကိုကိုယ်တိုင်တွေ့ရတယ်။10မိနစ်လောက်အားထုတ်နိုင်တဲ့ပုဂ္ဂိုလ်မိနစ်20 30အားထုတ်နိုင်တဲ့ပုဂ္ဂိုလ်မိနစ်20 30တဏှာကြီးအပြည့်အဝရှုနိုင်တဲ့ပုဂ္ဂိုလ်တဏှာကြီးအပြည့်အဝသိဉ္ဇကြီးတွေစင်ကြယ်နေတာတွေ့ရတယ်။ဒီကျိုးတရားကိုနံပါတ်1ရနေပြီအားထုတ်နေစေမှာဘယ်အချိန်မှရတာလဲအားထုတ်နေစေမှာနောက်ဘဝမှာမိမိတို့အာထုတ်ထားတာဒီနောက်ဘဝမှာအကျိုးပေးမှာမဟုတ်ဘူးအခုကိုအာထုတ်နေစေမှာတန်တိဋ္ဌိကမျက်မှောက်အကျိုးပေးနိုင်တဲ့တရားလို့မြတ်စွာဘုရားဟောတာအာဂါလိကငါဘုရားဟောထားတဲ့တရားတွေဟာအချိန်ဆိုင်ပါဘူးချက်ချင်းကိုအကျိုးပေးနိုင်တဲ့တရားတွေပါချက်ချင်းချမ်းသာမှုတွေကိုပေးနိုင်တဲ့စိတ်ဉာဏ်ကြီးစင်ကြယ်နိုင်နံပါတ်2နဲ့နံပါတ်3ကသောကပရိဒေဝဆိုရင်ကိုဆွဲမှုသောကတွေငိုကြွေးမှုပရိဒေဝတွေအဲ့ဒီသောကပရိဒေဝတွေကြုံတွေ့လာလို့ရှိရင်လည်းပဲဒီသောကပရိဒေဝမှာလုံမြောက်လို့ရှိရင်ဧကာယနာမေကဒီတတိထန်တမ်းပြီဒီတတိထန်တရားတွေကိုဒါအခုဘုန်းကြီးတို့ညွှန်ကြားလိုက်တဲ့အတိုင်းပေါ့ကျေးဇူးတော်ရှင်မကြီးဆရာတော်ဘုရားရဲ့ဥပနိဒေယအတိုင်းလိုက်နာပြီးတော့ဒီတိုင်းကျင့်သုံးအားထုတ်သွားမယ်ဆိုရင်သားကြောင့်ဖြစ်စေသမီးကြောင့်ဖြစ်စေပစ္စည်းကြောင့်ဖြစ်စေမိမိတို့အလုပ်ကိုင်တွေကြောင့်ဖြစ်စေပေါ့ဗျာဒနာတရားတွေကြောင့်ဖြစ်စေအဲဒီလိုစိတ်ထဲမှာပူဆွေးမှုဒေါကတွေကြုံတွေ့လာမယ်အဲဒီကမှတစ်ဆင့်ပရိဒီဝါမိတွေတောင်းလောင်လာမယ်ဆိုရင်လည်းဒီတိဋ္ဌာန်တရားအားထုတ်ခြင်းအားဖြင့်ပူဆွေးမှုတွေလည်းလွန်မြောက်နိုင်တယ်ငိုကြွေးမှုတွေလည်းပါဖြစ်နိုင်တယ်ဒီကျိုးရဆိုသိဉ္ဇကြီးတွေစင်ကြယ်နေပြီဆိုတဲ့ကောဒီပူဆွေးမှုတောကတွေငိုကြွေးမှုပရိဒီဝါတွေလည်းမဝင်နိုင်တော့ပါဘူးနိုင်နေသွားပါ
နောက်နံပါတ်4နဲ့နံပါတ်5ဒုက္ခဒေါမနတာနာအထင်ကမာယကိုယ်ဆင်းရဲမှုတွေကြုံတွေ့လာတဲ့အခါစိတ်ဆင်းရဲမှုတွေကြုံတွေ့လာတဲ့အခါအဲ့ဒီလိုကြုံတွေ့လာရင်လည်းပဲဧကယနာမေကဒီတိပ္ပံလမ်းတိုင်လိုက်နာကျင့်သုံးရင်အထင်ကမာယဒီကိုယ်ဆင်းရဲမှုတွေလည်းလုံးဝချုပ်ငြိမ်းသွားနိုင်တယ်စိတ်ဆင်းရဲမှုတွေလည်းလုံးဝချုပ်ငြိမ်းသွားနိုင်တယ်ဆိုတာကိုချုပ်ငြိမ်းပုံတွေကိုဘုန်းကြီးတို့ယောဂီများဒီနေ့ကဘုန်းကြီးတို့ဟောကြားခဲ့ပြီးပြီအခုအကျိုး5ပါးပြီးသွားပြီဘယ်နှပါးပြီးသွားပြီလဲ5ပါးအဲ့တော့နံပါတ်6ဖြစ်တဲ့အကျိုးတရားကညာယတအဓိကမာယအရိယာမဲ့ကိုရခြင်းကနံပါတ်9ကနိဗ္ဗာန်တသစ္စိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကဧကယနာမေကမြတ်စွာဘုရားဒီကလမ်းမြည်ရှိတယ်ဒွိရပထောတဲ့နိဗ္ဗာန်သွားဖို့ရလမ်းနှစ်ကြောင်းငါဘုရားမဟောခဲ့ဘူးတဲ့တစ်ကြောင်းနဲ့ပဲတစ်ကြောင်းတည်းတော့လမ်းပဲလမ်းနှစ်ခွမရှိဘူးတဲ့တစ်ကြောင်းတည်းတော့လမ်းဒီတတိပ္ပံလမ်းကပဲသွားရမယ်ဒီတတိပ္ပံလမ်းတိုင်လျှောက်တန်းသွားလို့ရှိရင်ဘုန်းကြီးတို့ယောဂီများအဲ့ဒီလမ်းစဉ်မှန်ကန်ရင်မိမိရဲ့လူလားငြိမ့်တဲ့နိဗ္ဗာန်ကိုယ်တိုင်မျက်မှောက်တွေ့ရအဲ့ဒီလမ်းကြောင်းမှန်မှုအရေးကြီးတယ်အဲ့လိုလမ်းကြောင်းမှန်မှန်ကန်ကန်နဲ့အားထုတ်သွားတဲ့ပုဂ္ဂိုလ်ဟာဘုန်းကြီးမနေ့ကတတိသမารီအားဖြင့်ထက်သန်အားကောင်းစွာရလာတဲ့ပုဂ္ဂိုလ်ဒီဝိပဿနာဉာဏ်ဖြစ်ပုံလေးတွေမနေ့ကပြောခဲ့ပြီပဋိသင်္ခာဉာဏ်တိအောင်ပညာတိအောင်နော်ပဋိသင်္ခာဉာဏ်နာမရူပပရိစ္ဆေဒဉာဏ်ကနေပြီးတော့အစဉ်စဉ်ဉာဏ်လေးဖြစ်သွားဖို့ဉာဏ်တွေ့မြင်သွားဖို့အချင်းချုပ်လေးပေါ့အခြေအနေအချင်းသိကြည့်ရင်ကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးဟောကြားထားတဲ့ဝိသုဒ္ဓိ9ပါးနဲ့ဉာဏ်စဉ်16ပါးတရားကိုနာကြားခြင်းအခြေထုံးရဘုန်းကြီးတို့ယောဂီများကိုဘုန်းကြီးကဉာဏ်ဖြစ်ပုံလေးသိယုံလေးကိုဒီလိုအားထုတ်ရင်ဒီလိုဉာဏ်ဖြစ်သွားတာပါလားအဲ့မှာမနေ့ကဥရဗျာဉာဏ်ဖြစ်ပုံဥရဗျာဉာဏ်ဖြစ်ပြီဆိုရင်အဖြစ်နဲ့ပြက်ကိုသိပြီဘာနဲ့ဘာကိုသိတာလဲဖြစ်နဲ့အဲ့ဒီကနေပြီးတော့ဒီဥရဗျာဉာဏ်ဘုန်းကြီးတို့ယောဂီများဒီဉာဏ်ကတရားရဲ့ဓမ္မရတ္တဓမ္မပီတိကိုယ်တိုင်ခံစားရတဲ့ပုဂ္ဂိုလ်ရာဒီဥရဗျာဉာဏ်ကိုကောင်းကောင်းဖြစ်သွားတဲ့ပုဂ္ဂိုလ်ဟာတရားကိုအမှထုတ်ဆွဲဖို့မနေနိုင်တော့ဘယ်မှာတရားစခန်းဘယ်တော့ဖွင့်မှာလဲဆိုတာပဲဖြစ်နေဘုန်းကြီးတို့မင်္ဂလာရမကျောင်းနဲ့ဆရာတော်နဲ့ပဲတွေ့အမှုဆောင်များနဲ့ပဲတွေ့ဘယ်တော့ဆရာစခန်းဖွင့်မှာလဲဘယ်တော့တရားစခန်းဖွင့်မှာလဲဆိုတာကိုဖြစ်နေတရားနဲ့ကင်းပြီးမနေလို့တော့ဘာကြောင့်လဲတရားရဲ့အရာတာကိုကိုယ်တိုင်ခံစားရလို့လားမခံစားရလို့လားကိုယ်တိုင်ခံစားရဘုန်းကြီးတို့ယောဂီများကိုဘုန်းကြီးအနည်းဆုံးအောက်ထက်ဒီဥရိယဗျာဉာဏ်လောက်တော့ဘုန်းကြီးဖြစ်စေချင်တာဘုန်းကြီးတို့ယောဂီများလည်းကြိုးစားကြပါဖြစ်တဲ့ပုဂ္ဂိုလ်လည်းပဲဒီထဲမှာဖြစ်နေပါဓမ္မပီတိကိုယ်တိုင်ခံစားနေရတဲ့ပုဂ္ဂိုလ်တွေလည်းဒီထဲမှာပါပါတယ်ဓမ္မရတ္တတရားရဲ့အရာတာကိုဘုန်းကြီးတရားမဖြုတ်ချင်လောက်အောင်ကိုပဲအရာတာတွေ့နေတဲ့ပုဂ္ဂိုလ်တွေတရားရတာတွေတွေ့ရတဲ့ပုဂ္ဂိုလ်တွေရှိပါတယ်အဲ့ဒီဉာဏ်ရောက်နေတဲ့အခါအင်မတန်ကိုချမ်းသာနေတဲ့အခါကျတော့လောကနိဗ္ဗာန်အလုံးထဲမှာဒီဥရဗျာဉာဏ်ကိုမျက်မှောက်ပြုနေရပြီတွေ့သိနေရပြီဆိုတဲ့ပုဂ္ဂိုလ်ကတကယ်ကိုနိဗ္ဗာန်ချမ်းသာခံစားနေရသလောက်စိတ်ထဲမှာဖြစ်နေတတ်ပါတယ်အဲ့ဒီကံမျိုးမှာကိုယ့်ရဲ့တွေ့သိနေတဲ့တရားရဲ့အရာတာတွေတရားရဲ့ဓမ္မရတ္တတွေဓမ္မပီတိတွေခံစားနေရတော့ဒါတရားလမ်းဆုံးမဲလို့ကိုယ်စိတ်ထဲမှာဒီတရားပုံမှာပဲနှစ်သက်ပြီးတော့သဘောကျပြီးတော့နေဆိုရင်အဲ့ဒီပုဂ္ဂိုလ်မတွန်းနဲ့တယ်ရှေ့ကိုဉာဏ်နဲ့မတက်တော့အဲ့ဒါကိုကမ္မဋ္ဌာန်းဆရာအတွေ့အကြုံပြည့်စုံတဲ့ရင့်ကျက်တဲ့ကမ္မဋ္ဌာန်းဆရာနဲ့တွေ့မှာဒါကိုကမ္မဋ္ဌာန်းဆရာကပြုပြင်ပြီးတော့အဲ့ဒီယောဂီကိုပြုပြင်ပေးလိုက်မှာဒါပေမဲ့ယောဂီရဲ့အလိုတော့လိုက်လို့မရဘူးနော်ဒီဉာဏ်ကကိုယ်ကျင့်တတ်နေတဲ့အခါကျတော့အဲ့ဒီဉာဏ်ကိုရတဲ့ပုဂ္ဂိုလ်ကတချို့ပုဂ္ဂိုလ်များဆိုအတိမာနဖြစ်တတ်တယ်မာနမှာတာမန်လေးမဟုတ်ဘူးအတိမာနဘာမာနလဲအတိမာနလွန်ကဲကိုမာနကြီးတက်သွားတာတရားမာနအင်တန်တက်သွားတာငါတကယ်ကိုဒီထဲမှာတော့ငါတကယ်ကိုအာဃယောက်ျားပဲအာဃလူပဲငါတရားတွေ့သွားပြီ
ငါလိုဘယ်မှမတွေ့ဘူးငါခုတရားတွေ့သွားပြီဆိုပြီးကိုတိတ်ပြီးထင်ကြီးပြီးတော့အမှန်မှန်လေးဖြစ်တယ်အဲ့ဒါဆရာကသူ့အလိုကိုလက်မိရင်ပူဆိုးသွားတယ်အဲ့ဒီမှာဆရာကျွမ်းကျင်တဲ့ကမ္မထာနာစရိယရှိဖို့လိုတယ်အဲ့ဒီဆရာလိုနဲ့တွေ့ဖို့လိုတယ်အဲ့ဒီဆရာလိုနဲ့တွေ့ပြီဆိုမှကမ္မထာဆရာကပြုပြင်ပြီးတော့ပေးလိုက်တဲ့အခါကျတော့မှလမ်းကြောင်းတဲ့သွားတဲ့အခါကမ္မထာဆရာညွှန်ကြားတဲ့တိုင်းလိုက်နာပြီးရှုမှတ်အားထုတ်တဲ့အခါကျတော့မှဒီချမ်းသာတကယ်နိဗ္ဗာန်ချမ်းသာမဟုတ်သေးပါဘူးလားဒီတဲ့ချမ်းသာတာတွေနောက်ကိုအများကြီးရှိပါသေးလားဆိုတော့သဘောပေါက်သွားတယ်အဲ့ဒီကြတော့မှဒီချမ်းသာကိုစွန့်လွတ်နိုင်ပြီးတော့ဆက်ကြိုးစားတဲ့အခါကျတော့ရှိဒီတဲ့အထက်ဆင့်မြင့်တဲ့ဉာဏ်ပင်ကဉာဏ်ဆိုတဲ့အပြက်ကိုသိတဲ့ဉာဏ်ကြီးရောက်သွားတယ်ဒီမနေ့ကဒါလေးကြီးပြောခဲ့ပြီအဲ့ဒီကနေပြီးတော့ပင်ကပယအာဒီနဝအဲ့ဒီမှာအာဒီနဝညာနိဗ္ဗိဒာညာဆိုတာကိုရောက်ပြီဆိုတဲ့အခါကျတော့ဒီအပြည့်ကြီးမကောင်းတာကြီးမြင်ရတဲ့အခါကျတော့ဒီခန္ဓာကိုယ်ကြီးရလာတာကိုသဘောကျသလားမကျတော့ဘူးလားမကျပါဘူးအဲ့ဒီကြတော့မှဒီမှာဖြစ်ပြမုန်းတဲ့ညာဘာညာလဲဖြစ်ပြမုန်းတဲ့ညာအဲ့ဒီမှာသူ့ရဲ့အဓိပ္ပာယ်ရှင်းရှင်းလေးရတော့ညီးငွေ့တဲ့ညာလို့ပြောတာဒီယုံနာနေပုံမှာညီးငွေ့သွားပြီဆိုတော့လိုချင်တာလားမလိုချင်တော့ဘူးလားလိုချင်တော့လောကမှာအိမ်မှာဒီပုဂ္ဂိုလ်နဲ့နေရတာညီးငွေ့ပြီဆိုရင်နေကုန်နေချင်တော့အိမ်မှာနေရတာညီးငွေ့ပြီကြောင်းမှာနေရတာညီးငွေ့ပြီဆိုနေကုန်နေချင်တော့အဲ့ဒီလိုပဲအခုညီးငွေ့သွားပြီဆိုတဲ့ဒီခန္ဓာကိုယ်လိုချင်တော့အဲ့မုန်းတဲ့ညာဖြစ်ပြမုန်းတဲ့ညာဘာညာလဲလေဖြစ်ပြမုန်းတဲ့ညာကျေးဇူးတော်ရှင်ပါစီဆရာတော်ဘုရားကြီးကညီးငွေ့တဲ့ညာပါစီဆရာတော်ဘုရားကြီးရပါတယ်လေညီးငွေ့တဲ့ညာယုံနာဖြစ်ဖြစ်တွေကိုညီးငွေ့မိုးဘုရားတော်ကြီးကြတော့ဖြစ်ပြမုန်းတဲ့ညာဟောဒီဆရာတော်ကြီးတွေဒီမှာညာလေးတွေကိုဒီမှာတတ်မှတ်ပေးတာအဲ့ဒီကနေပြီးတော့ဘုန်းကြီးတို့ဆက်ပြီးကြိုးစားတဲ့ခါကျတော့မုံစိတုကမြတ်တာအဲ့ဒီကမုံစိတုကမြတ်တာညာအဲ့ဒီမုံစိတုကမြတ်တာညာဆိုတာကတော့ဒီလောက်မကောင်းတာတွေကိုတွေ့နေတဲ့ခါကျတော့ဒီခန္ဓာကိုယ်ကြီးကလွတ်ချင်လာနောက်ထပ်ခန္ဓာကိုမလိုချင်တော့ဘူးမရချင်တော့ခန္ဓာကိုယ်ကြီးကိုမရချင်တော့ဘုန်းကြီးတို့ချိုးယောဂီတွေရှိပါလေဒီပင်ကဉာဏ်လေးတော့ကောင်းကောင်းဖြစ်လာတဲ့ပုဂ္ဂိုလ်ရတခါတည်းမှာလူဘဝကြီးကိုမနေကျင်တော့ဘူးဒီလားရှင်ဝေချင်တာလိုလိုဘုန်းကြီးဝေချင်တာလိုလိုတကယ်ကြတော့လည်းမဟုတ်ပြန်အဲ့ဒီမှာတကယ်ကိုဒီမှာနိဗ္ဗိဒာဆိုတဲ့ညီးငွေတဲ့ဉာဏ်ကိုဖြစ်လာပြီဆိုရင်ဟုတ်ကိုလူလောကကြီးကိုမလိုချင်တော့အဲ့ဒီမှာလွတ်ချင်တာလွတ်ချင်လာတာကမုံစိတုကမြတ်တယ်အဲ့ဒီဉာဏ်ကနေပြီးတော့အထက်တက်သွားတဲ့ခါကျတော့လွတ်အောင်တဖန်ကြိုးစားအဲ့ဒါဆရာဓမ္မရှိမှနော်ဆရာဓမ္မရှိရင်ဒါတွေကိုဘယ်လိုလွန်မြောက်အောင်ကြိုးစားနိုင်အဲ့ဒီမှာဆရာဓမ္မလမ်းတဲ့ပေးတဲ့လမ်းကြောင်းပေါ်မှာဖြောက်ပေးတဲ့လမ်းပေါ်မှာကိုရှောက်နိုင်အဲ့ဒီမှာကြတော့မှဒီဉာဏ်ကပြောင်းသွားပြီးတော့လွတ်အောင်ကြိုးစားဒီခန္ဓာကြီးရနေရင်ဒီဆင်းရဲဒီဒုက္ခသစ္စာပဲရမှာအဲ့တော့ဒါလွတ်ချင်တယ်ဆိုရင်လွတ်အောင်တစ်ခါကြိုးစားရမယ်ဆိုတော့ကြိုးစားတဲ့အခါကျတော့အစဉာဏ်ပြန်ရောက်သွားတယ်လို့ပဲဒီခါအသစ်ပြန်ပြီးကြိုးစားရပြန်အဲ့ဒီမှာဝေဒနာတွေဖြစ်လာတယ်ဝေဒနာတွေမှပြင်းပြင်းထန်ထန်ဝေဒနာတွေဖြစ်လာအဲ့ဒီပြင်းပြင်းထန်ထန်ဝေဒနာတွေဆိုပေမဲ့လို့ရောက်စတမာတိထူတော်စတော့ကဝေဒနာကိုလွန်မြောက်အောင်မရှုနိုင်ပေမဲ့အခုဒီအထက်ဉာဏ်မှာဖြစ်တဲ့ဝေဒနာအထက်ပိုင်းဝေဒနာကိုတော့ယောဂီပုဂ္ဂိုလ်ကလွန်မြောက်အောင်ရှုနိုင်တယ်။အဲ့ဒီပုဂ္ဂိုလ်ကဝေဒနာဘလောက်ပြင်းထန်တဲ့ဝေဒနာပဲဖြစ်ဖြစ်လွန်မြောက်သွားအောင်လို့တရားရှုမှတ်နိုင်တယ်။အဲ့ဒီလိုလွန်မြောက်သွားအောင်ရှုမှတ်ရင်းကနေပြီးတော့အနိစ္စဒုက္ခအနတ္တမမြဲတဲ့သဘောဆင်းရဲတဲ့သဘောစိုးမရတဲ့သဘောတွေဉာဏ်ထဲမှာထင်မြင်ပြီးတော့အဲ့ဒီကသမာဓိအားဉာဏ်အားပြည့်စုံလာတဲ့အခါကလည်းကြတော့ရှေ့ဆက်ပြီးတော့ဉာဏ်ကပြောင်းသွားအဲ့ဒီမှာရှေ့ဆက်ပြီးဉာဏ်ပြောင်းသွားတဲ့အခါကလည်းကြတော့တတိတွေတိတ်မြဲသွားတတိတွေမြဲသွားပြီမြဲသွားတဲ့အပြင်ဘာမှအားစိုက်စရာကိုမလိုတော့ရှုမှတ်တဲ့အခါကလည်းမှာအာယုံကိုထူရှားကြံနေစရာကိုမလိုတော့
သူမရှာကြံရတော့ပဲလေရှုမှတ်တိုင်းမမြဲဖြစ်ပြီးပြည့်နေတဲ့သဘောကြီးတွေတွေ့နေတယ်ဖြစ်ပြီးပြည့်နေတဲ့သဘောတွေကြီးတွေပဲပိုင်နိုင်ချာသိပြီးတော့လာဘယ်ရာကိုပဲရှုမိမိခန္ဓာကိုပဲရှုအပြင်မဟိတာကဖြစ်တဲ့အတန်အာယုံပဲရှုအမြင်အာယုံပဲရှုအကြားအာယုံပဲရှုချင်တာရှုအားလုံးကဖြစ်ပြီးပြည့်နေတဲ့သဘောကြီးတွေမမြဲတဲ့သဘောတွေကြီးတဲ့ကိုယ်တိုင်တွေ့နေရဘယ်ညာကိုပဲရှုမမြဲတာကြီးတွေပဲတွေ့နေရအဲ့လိုရှုမှတ်ရတာလည်းပဲအင်မတန်ကိုကောင်းတယ်အထူးကြောင်းကြစိုက်စရာကိုမလိုတော့ဘူးအာယုန်တွေကိုလည်းပဲအထူးရှားကြံနေစရာမလိုတော့ဘူးသူ့အလိုလိုအာယုန်တွေကပေါ်သူ့လိုလိုရှုသူ့လိုအာယုန်တွေကလည်းပေါ်နေလိုက်ရှုစရာတွေကလည်းရှုနေလိုက်လမ်းကောင်းပေါ်မှာကားကောင်းမောင်းရတယ်လို့ဒီဘုန်းကြီးတို့အမေရိကန်နိုင်ငံလမ်းနေပေါ့ကားကောင်းမောင်းရတဲ့ပုဂ္ဂိုလ်ကားကကောင်းနေတဲ့အတွက်အားစိုက်မောင်းတယ်လူသေးရလားလူတော့လမ်းကလည်းကောင်းကားကလည်းကောင်းအခုလည်းပဲဒီဉာဏ်ရောက်တဲ့အခါကျတော့အားစိုက်ပြီးတော့ရှုတယ်လူသေးရလားမှတ်တယ်အာယုံရှားပွေပြီးတော့မှတ်တယ်လူသေးရလားဘယ်မှမလို့တော့သူ့အလိုလိုပဲအာယုံကလည်းသူ့ဟာသူပေါ့မှတ်စိတ်ကလည်းသူ့ဟာသူမှအာယုံကလည်းသူ့ဟာသူပေါ့မှတ်စိတ်ကလည်းသူ့ဟာသူမှအဲ့လိုအာယုံမှတ်စိတ်ကိုမှတ်နေလိုက်တာရှုမှတ်တဲ့အာယုံပေါ်မှာလည်းကြာရှည်စွာတီးနေတယ်ဘုန်းကြီးတို့ဥရိယဗျာညာအင်တန်ကောင်းလာပါပြီဆိုပေမဲ့တဏှာကြီးခွဲတဏှာကြီးတလို့ပဲဒီသင်္ခါရုပ္ပခညာရောက်ပြီဆိုတဲ့အခါကျနာယီပေါင်းများစွာတီးတယ်နာယီနည်းနည်းလေးလားအများကြီးလားအများကြီးပါနာယီပေါင်းများစွာရှုစိတ်ကတီးနေတယ်ဘယ်မှစိတ်ကြီးပြန်ကျဲသွားလို့ပြန်ပြီးစူးစီးရတိတ်ပြီးတော့ဘာမှမရှိတော့ဒါကြောင့်မို့ဒီသင်္ခါရုပ္ပခဉာဏ်ကိုရောက်ပြီးဆိုတဲ့ပုဂ္ဂိုလ်ဟာတကယ်အချမ်းသာဆုံးပဲချမ်းသာတဲ့ထဲမှာတော့တရားထဲမှာတော့အချမ်းသာဆုံးဉာဏ်ပဲဒီဉာဏ်ရောက်နေတဲ့ပုဂ္ဂိုလ်ဟာတရားကိုဖြုတ်လည်းမဖြုတ်ချင်ဘူးထားလည်းမထားချင်ဘူးနိုင်ရောများစွာမှတ်ရတာလည်းပဲပြင်ပန်းမဟုတ်ကြမ်းကြမ်းထန်ထန်အာယုန်လေးလည်းမရှင်းရှားတော့တိမ်မွေ့အာယုန်လေးပဲရှုနေရရှုစရာအာယုံကိုရှုစိတ်ကလေးကရောပေါ်လိုက်ပြောင်းလိုက်ဟိုကလည်းသိလိုက်ပြင်းလိုက်ပေါ်လိုက်ပြောင်းလိုက်သိလိုက်ပြင်းလိုက်ဒါမှရှုနေရဒီမိမိရဲ့ဒီမှာဖောက်မှုပင်မှုအာယုံလေးရှုနေတယ်ဆိုရင်လေဟိုတုန်းကလိုထင်းနေရှားကြီးမဟုတ်တော့တိမ်မွေ့လေးပဲအဲ့ဒါလေးကိုပဲရှုနေတယ်သိနေတယ်ရှုနေတယ်သိနေတယ်အဲ့ဒီရှုစရာဖောက်မှုလေးကလည်းပြတ်သွားလိုက်ရှုစရာပင်မှုလေးကလည်းပြတ်သွားလိုက်သိမှုလေးကလည်းပြတ်သွားလိုက်ဒါရအတအာယုံလေးကြားတယ်လို့ရှုလိုက်ပြတ်သွားလိုက်တိမှုတွေလည်းပြတ်သွားလိုက်တယ်ဒီတိုင်းနဲ့ပဲဖြစ်လိုက်ပြတ်လိုက်အဲ့လိုကြာရှည်သွားလဲတည်နေဒါကြောင့်မို့ဒီသင်္ခါရုပ္ပခဉာဏ်မှာတဲ့ညီညတဲ့ခုံက၃ပါးရှိတယ်ထူးခြားတဲ့ခုံက၃ပါးရှိတယ်ဒါဘယ်ဉာဏ်နဲ့မှမတူတဲ့ဉာဏ်ပေါ့ဒီဉာဏ်ဒါဘုန်းကြီးတို့မဉာဏ်ရဲ့အောက်မှာဒီဉာဏ်ဟာတကယ်ကိုဘုန်းကြီးတို့ယောဂီပုဂ္ဂိုလ်များမှာတော့ဒီဝိပဿနာဉာဏ်နဲ့မှာခေါင်းတိတ်ဉာဏ်ပဲတချို့တွေအမှတ်တွေကောင်းပါလေတချို့မက်ဆိုင်ပါလေဖိုးဆိုင်ပါလေဆိုတဲ့ပုဂ္ဂိုလ်များဒီသင်္ခါရုပ္ပခဉာဏ်ကိုပိုင်နိုင်ဖြစ်ခဲ့ပြီလားပြည့်စုံဖြစ်ခဲ့ပြီလားဒါလေးကိုပြန်ဆက်စစ်ဖို့လိုပါတယ်ဒီမိမိတို့ဒီမှာယုံနာနေပြည့်စဲသွားတဲ့မြတ်စရာအာယုံမသိတိချုပ်သွားတဲ့ဘာလို့လဲဆိုတာလားဥဒိစ္စဆောင်လည်းပဲသူကပြတ်သွားတာရှိတယ်နောက်ပြီးတော့ခိနမိတ္တကြောင့်လည်းသက်သွားတာရှိတယ်ပီတိကြောင့်လည်းသက်သွားတာရှိတယ်တရားနောက်ပြီးတော့ဒီမှာအမှတ်တွေကောင်းပြီးတော့နေတဲ့အချိန်လေးမှာလည်းပဲပတ္တိကြောင့်လည်းသက်သွားတာရှိတယ်ဒီမတ်စရာအာယုံရောမတ်စရောပြတ်သွားတာချုပ်သွားတာလေးနဲ့ဒါမဉ္ဇဉ်လို့ပြောလို့မရဘူးဒီမှာဆက်ပြီးတော့ရှုကြည့်ပါဒီသင်္ခါရုပ္ပခဉာဏ်ကြီးကိုရောက်တဲ့အခါမှာဘလောက်တရားအထုရတာဘလောက်ချမ်းသာတယ်လဲဆိုတာကိုကိုယ်တိုင်တွေ့ပါလိမ့်မယ်ကိုယ်သင်္ခါရုပ္ပခဉာဏ်နဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့မြန်မာနိုင်ငံမှာရက်ရှိအထုတဲ့ပုဂ္ဂိုလ်တွေတော်ရိုးသေးသေးနဲ့အထုပြီးတော့ဉာဏ်ထက်မြက်တဲ့ပုဂ္ဂိုလ်တွေများဆိုရင်ဒီသင်္ခါရုပ္ပခဉာဏ်ကိုကောင်းကြီးဖြစ်နေတာတွေကိုအများကြီးတွေ့ရပါဘုန်းကြီးတို့ဒီနာရီလေးလောက်ပြင်ဖို့ဘုန်းတော်ရက်တွေနဲ့ထိုင်ပြီးရှုမှတ်နိုင်တာဘုန်းကြီးယောဂီတယောက်ဆိုရင်48နာရီကြာတယ်ဤရာကိုပြောင်းတာရွှေ့တာမရှိဘူးစားတာတော့တာမရှိဘူးတဘူတစ်ပါးသွားတာလာတာမရှိဘူးနည်းနည်းလေးလှုပ်တာစောင်းတာခန္ဓာကိုယ်လေးဟိုဘက်လှုပ်ဒီဘက်လှုပ်တာမရှိဘူး
အဲ့ဒီမှာသူ့ကိုအဆောင်နဲ့တရားပြီးတရားလဲလဲနဲ့စောင်းတဲ့ပုဂ္ဂိုလ်ကလဲလဲစောင်းတယ်သူကတော့လွတ်တယ်မရှိနာယီပေါင်းများစွာအဲ့ဒီယောဂီကတဝါရင်းတရားဝင်နေဘုန်းကြီးရိပ်တာမှမဟုတ်ပါဘူးတခြားရိပ်တာလေးတစ်ခုမှနေရိပ်တာတစ်ခုမှတဝါရင်းတရားဝင်နေအဲ့ဒီပုဂ္ဂိုလ်အဲ့ဒီတဝါရင်းမှာဒီနာယီပေါင်း40ကျော်40ကိုရှုမှတ်တဲ့အချိန်က2ချိန်3ချိန်လောက်ပါတယ်တချို့အချိန်တွေမှာဆိုရင်နာရီပေါင်း20 35နာရီ10နာရီ10နာရီစသည်ဖြင့်ဒီလိုပဲနိုင်အဲ့ဒီပုဂ္ဂိုလ်တစ်ထိုင်ထိုင်လိုက်တာလည်းအဲ့လောက်ချိန်ကြီးကြာသွားတယ်အဲ့လောက်ကိုခံမြဲနေဣရိယာပုကဒီလောက်ဒီလောက်မြဲတယ်ဆိုတော့ဒီလောက်ကြာကြာကြီးထိုင်ရှုမှတ်နိုင်တယ်ဆိုတာချမ်းသာနေလို့လားဆင်းရဲနေလို့လားချမ်းသာနေလို့ဓမ္မရတကိုယ်တိုင်ခံစားနေရတဲ့တရားရည်အသာလေးဘာမှတခါလဲဆင်းရဲတာတွေပေါ့ဒါပေမဲ့ဆင်းရဲတာပေါ်တော့သူကရှုလိုက်ရင်လည်းဖြစ်ပြီးပြတ်သွားတာဆိုတော့မြဲတာတွေ့တာလားမမြဲတာတွေ့တာမမြဲတာပါဘုန်းကြီးတို့ဒီမှာအောက်ပိုင်းဉာဏ်တွေတုန်းကဆင်းရဲတာလေးတွေ့ရင်ပြောင်းမြင်နေပြင်းနေနေရွှေ့ခြင်းနေအခုဒီဉာဏ်မှာဒီသိမရှိတော့ဘာကြောင့်လဲဖြစ်ပြဉာဏ်ပေါ်နေလို့ဘာဉာဏ်ပေါ်နေလို့လဲဖြစ်ပြဉာဏ်ပေါ်နေလို့တကယ်အဖြစ်ကိုကောင်းကောင်းကြီးခြေချမ်းချမ်းမြင်နေလို့ချမ်းသာတာလေးပေါ်တယ်ဘုန်းကြီးတို့ကုရပြဉာဏ်တုန်းကသူစိတ်ဓာတ်တွေတက်ကြွတယ်စောစောကပြောတယ်အဓိမာနတွေထိအောင်ဖြစ်တယ်ဟုတ်တယ်မလားဒါပေမဲ့ဒီသင်္ခါရုပ္ပကဉာဏ်ဘလောက်ကောင်းနေပြီစီဘလောက်အေးချမ်းနေပြီစီဖြစ်ပြီးပြည့်နေတဲ့သဘောပဲချမ်းသာတာလည်းပါတယ်လေဖြစ်ပြည့်တယ်ဆင်းရဲတာရောဖြစ်ပြီးပြည့်ဒီအဲ့ဒီသဘောကိုအငြင်းအမြန်ထားပြီးရှုနိုင်တယ်သူ့ရဲ့ဉာဏ်ရဲ့အညီကသင်္ခါရုပ္ပကသင်္ခါရတရားတွေကိုဥပ္ပကထားနိုင်တယ်သင်္ခါရတရားတွေကိုပါထားနိုင်တယ်ဥပ္ပကထားဒီအဲ့လိုကိုရှုမှတ်နိုင်တယ်ဒါကြောင့်မို့သူ့ရဲ့ဉာဏ်မှာဉာဏ်ရမှုခုံက3ပါးဘယ်နှပါးလဲ3ပါးထူးခြားတဲ့ခုံက3ပါးအဲ့ဒီမှာဉာဏ်ရတဲ့ခုံကပါလဲဆိုရင်လောကကြီးဓမ္မကြီးအဲ့လိုနှစ်ခုစလုံးမှာကြောက်ရွံ့ခြင်းထိနိုင်ခြင်းဆိုတာသူ့မှာမရှိဘူးလေနောက်ပြီးတော့လောကကြီးဓမ္မကြီးမှာပဲချမ်းသာတာဆင်းရဲတာကြီးကြုံတွေ့လို့လေနှစ်သက်ခြင်းမရှိဘူးလေကြောက်ခြင်းနဲ့ခြင်းလည်းမရှိဘူးချမ်းသာဆင်းရဲတွေ့ပြန်တော့လေပဲအဲ့ဒီချမ်းသာဆင်းရဲကိုဒီလိုပဲအငြင်းများထားနိုင်တယ်ဒါကြောင့်မို့ရှုမှတ်တဲ့ခံမှာလည်းပဲဘာမှကြောင်းကြဆိုင်မနေရဘူးအဲ့ဒီညီမြတဲ့ခုံက3ခုရှိပါတယ်တဲ့ဒါလေးကိုဘုန်းကြီးတို့ကျေးဇူးရှင်ဆရာတော်ဘုရားကြီးကမှတ်သားလို့လွယ်ကူအောင်ဆောင်ပုံလေးပေးထားတယ်ကဲဒါလေးကိုဘုန်းကြီးတို့တစ်ခေါက်ဆိုကြည့်မယ်နော်ကြောင့်နေသက်ခြင်းကင်းရှင်ပေသည်ကြောင့်နေသက်ခြင်းကင်းရှင်ပေသည်ချမ်းသာဆင်းရဲရှုမြဲတူညီချမ်းသာဆင်းရဲရှုမြဲတူညီကြောင့်ကြံမပြုမှရှုလွယ်သည်ကြောင့်ကြံမပြုမှရှုလွယ်သည်သင်္ခါရုညီမှုခုံသုံးမည်သင်္ခါရုညီမှုခုံသုံးမည်ကြောင့်ချင်းနှစ်သက်ခြင်းဒီလောကကြီးရာပဲဖြစ်ဖြစ်ဓမ္မကြီးရာနဲ့ပဲဖြစ်ဖြစ်ဟောဒီသင်္ခါရုပ္ပကဉာဏ်ရောက်တဲ့အခါကြောက်တာဆိုတာမရှိတော့ဘုရားဘယ်နေရာမှာပဲနေရဘယ်နေရာမှာပဲသွားရတော့တယောက်တည်းပဲထိုင်နေရမကြောက်တော့တရားထုတ်တဲ့နေရာမှာလည်းကြောက်တဲ့စိတ်မရှိတော့ကြောက်တဲ့စိတ်မရှိသလိုဘယ်ရာကိုမှနှစ်သက်တာဆိုတာမရှိတော့ချက်ချင်းနှစ်သက်ခြင်းကင်းနေပြီဆိုရင်အတော်ကိုမိမိရဲ့စိတ်ရဲ့ငြိမ်မှုမရဘူးလားရပါတယ်ရနေပြီနော်ချမ်းသာခြင်းရဲ့လောကကြီးရာပဲဖြစ်ဖြစ်ဓမ္မကြီးရာပဲဖြစ်ဖြစ်လောကကြီးနဲ့မိမိတို့ဇီဝရေးတွေအတုကံတွေရှင်မသေးလို့ဆင်းရဲတာရှိတယ်ချမ်းသာတာရှိဘုန်းကြီးတို့တရားထုတ်ရမှာလည်းဒီတိုင်းပဲဝေဒနာတွေဖြစ်ပေါ်လာလို့ချမ်းသာတာရှိတယ်ဆင်းရဲတာရှိတယ်အဲ့ဒီဆင်းရဲချမ်းသာတွေကိုလည်းပဲအငြိညာထားနိုင်တယ်ဘယ်ဘက်မှပါမသွားဘူးချမ်းသာလို့လည်းပဲစိတ်ဓာတ်တွေညစ်တယ်မသွားဘူးဆင်းရဲလို့လည်းပဲစိတ်ဓာတ်တွေဆုံးနေမသွားဘူးအငြိညာထားပြီးရှုနိုင်တယ်ဘာကြောင့်လဲဖြစ်ဖြစ်ဉာဏ်လေးပေါ်နေလို့နောက်ရှုမှတ်တဲ့ခံမှာလည်းပဲအာယုံမှကြောင်းကြဆိုင်ပြီးရှားရမလို့တဲ့အခုဘုန်းကြီးတို့ယောဂီများမှာဒီခါဒီမတ်တရားအာယုံဖြော့ပြောင်းနေလို့ဆိုပြီးရှားနေရတချို့ကမတ်တရားရှိတော့ဘူးဗျာခေါင်းနာပိနာရှိတော့ပျောက်သွားပြီဗျာဆိုတာရှိသေးတယ်အခုသင်္ခါရုပ္ပကဉာဏ်မှာပျောက်တာရှိသေးလားရှိတော့ဘာမှရှိတော့ကြောင်းကြတရားကိုမလို့တော့ဒီအာယုံမရှိရင်နောက်အာယုံမရှိရင်နောက်အာယုံတခုကရှုစရာအာယုံကရှိနေတာသူကသူကြောင်းကြဆိုင်စရာမလိုဒါကြောင့်ဒီညီမြတဲ့ဂုဏ်က3ပါးနောက်ထူးခြားတဲ့ဂုဏ်ကပါလိမ့်မယ်ဆိုတော့ကြာရှည်စွာ
စိတ်ဟာရှုစိတ်ကကြာရှည်စွာတည်တယ်ရှုမှတ်တဲ့အာယုံပေါ်မှာဘုန်းကြီးသောသောကပြောခဲ့ပြီနိဥရိယဗျာဉာဏ်လုံးကလည်းတဏှာကြီးဘယ်တဏှာကြီးတည်တယ်အခုဒီသင်္ခါရုပ္ပကဉာဏ်ကြတော့ဒီထက်မကကြာရှည်စွာရှုမှတ်တဲ့အာယုံပေါ်မှာရှုစိတ်လေးပါဖြစ်လေဒီနေကြာကြီးတည်နေတယ်တခါတည်းမှာသုံးစားပုံမှန်ခောက်တယ်ကုတီကြတော့ကြီးမောင်းကြီးခောက်တယ်ကြာဒါပေမဲ့ဒီမှာအာယုံမသိကကောင်းရှုမှတ်လို့ကောင်းအဲဒီကြားလိုက်တာပဲရှိတယ်ဒီမှာသုံးစားပုံမှန်ခောက်လို့ထပ်စားခြင်းလားထပ်စားမယ်ဘာမှမရှိတော့အဲဒီမှာရှုစိတ်ကဒီမှာရှုမှတ်တဲ့အာယုံပေါ်မှာပဲပြန်တည်နေတယ်အဲဒီပုံမှာကိုကြာကြီးတည်နေတာကြာရှိသွားလေတည်နေတည်တယ်ကြာလေရှုမှတ်ရတိမ်မွေ့နေတယ်တည်းနဲ့ရဲ့သုံးရဲ့တိမ်မွေ့မွေ့နေတယ်မှတ်စရာအာယုံဟာတိမ်မွေ့မွေ့နေတယ်ပြောင်းနေသွားတာမဟုတ်ဘူးတိမ်မွေ့မွေ့နေတယ်ရှုမှတ်နေဒီမှာဘုန်းကြီးယောဂီများတရက်လောက်ဒီမှာမှန်လေးကောင်းတယ်နောက်ရက်ကျမှကောင်းတယ်ဒီတစ်ချိန်လေးကောင်းတယ်နောက်ချိန်ကျမှကောင်းတယ်အခုဒီမှာစိတ်ကရှုစိတ်ကဘယ်မှမသွားဘဲနဲ့တည်နေတာနဲ့ကြာနေတယ်အဲ့လိုတည်နေတယ်ဆိုရင်ဘာစိတ်မှမဝင်တော့တဲ့အတွက်ဘုန်းကြီးတို့စိတ်ဆင်းရဲမှုတွေနဲ့ဝင်နိုင်ပါဦးမလားဝင်နိုင်ပါဘူးသောသောပိုင်းကဘုန်းကြီးပြောခဲ့အကျိုးတရားတွေဟာဒီသင်္ခါရုပ္ပကဉာဏ်နဲ့ရောက်နေပြီဆိုရင်အားလုံးကိုပဲဒီအကျိုးတရား၅ပါးအပြည့်စုံမရဘူးလားမရပါဘူးကြည့်လို့နေပြီနိဒီမှာကြည့်ပေါ့စိတ်ညစ်ကြေးစင်ကြယ်တဲ့အကျိုးတွေရနေဒုက္ခပြီးတွေကလည်းဝင်နိုင်မှာအောင်မလားဝင်နိုင်တော့ဒုက္ခဒေါမနတာတွေဝင်နိုင်မှာအောင်မလားဝင်နိုင်ဘာမှကိုဝင်နိုင်ဘူးကြည်စမ်းဆင်းရဲတာလည်းပဲဖြစ်မြင်နေတယ်ဉာဏ်ရထားရှုနိုင်တယ်ချမ်းသာတာလည်းပဲရှုနိုင်တယ်စိတ်ဆင်းရဲမှုဆိုတာဘယ်မှမဝင်နိုင်တော့ဒီရှုမှတ်တဲ့အာယုပေါ်မှာစိတ်ကအကြာကြီးတီးနေတယ်ဆိုတော့ဘာမှကိုစိတ်ဆင်းရဲနေမဝင်နိုင်တော့အဲဒီမှာတီးရုံနဲ့မဟုတ်ဘူးကြာကြီးတိမ်မွေ့မွေ့နေတယ်ခိုင်နေရတာမှတ်နေရတယ်ဒီပုဂ္ဂိုလ်အသက်မှရှူသလားလို့အောင်မေးတာအဲဒီလောက်ကိုငြိမ်ပြီးတော့တိမ်မွေ့တိမ်မွေ့နေရှူနေရတယ်ဆိုလို့ဇေတိကျိုးနေတာလည်းမဖြစ်ဘူးနော်တချို့တရားမှတ်တယ်ဆိုဇေတိကကျိုးကြတယ်ပြောတော့လေအိမ်ပြောပါဘူးလို့ပြောသေးတယ်အိမ်မပြောပါဘူးလို့ပြောသေးတယ်ဒါပေမဲ့ဟောက်တယ်နဲ့တစ်ချက်ထွက်လာဒီတော့အကုန်သိနေပါရဲ့ကြာအိမ်မပြောပါဘူးလေဒါပေမဲ့ဟောက်တယ်လည်းတစ်ချက်ထွက်လာတယ်တို့ဒီသင်္ခါရုပ္ပကဉာဏ်ရဲ့သိမ့်မွေ့နေပုံကကြောက်တန်လေးနဲ့စိုက်ထားတယ်လားထိုင်လေးကလည်းဖြောင်းဖြောင်းလေးကောင်းလေးကလည်းတဲ့တယ်အဲ့ဒီပုံမှာပဲမသိလေးကလည်းသူ့ဟာသူတည်နေရှုမှတ်စိတ်လေးရောအာယုံလေးကလည်းသူ့ဟာသူပေါ်လိုက်ကြောင်းလိုက်ဒီလိုပဲဖြစ်နေကြာနေဒီမှာရှုမှတ်ရတာသိမ့်မွေ့သွားပြီးတော့မိမိရဲ့စိတ်ကလည်းပဲအာယုံတခြားပဲပြန်သွားတာမရှိတော့ဘူးခွန်ကြီးတို့ဥရိယဗျာဉာဏ်တော့ကတခြားဘက်ကိုဒီခါလဲစိတ်တွေကဝမ်းသာပြီးတော့ဥမာကိုတရားတွေကိုတွေ့တဲ့တရားတွေသွားပြီးဟောခြင်းနဲ့ပြောခြင်းနဲ့တရားတွေအားကောင်းပြီးတော့ဟောခြင်းပြောခြင်းနဲ့စိတ်တွေဖြစ်ပေါ်တယ်စိတ်တွေကဟိုဘက်ရောက်သွားတယ်ဒီဘက်ရောက်သွားတယ်အဲ့လိုပြန်သွားလိုက်ပြန်စုသေးတယ်အဲ့လိုနေတာအခုဒီသင်္ခါရုပ္ပကဉာဏ်ကြတော့ဒီစိတ်ကရှုမှတ်စိတ်ကဘယ်မှကိုပြန်သွားတာမရှိတော့ဘူးအဲ့ဒါသင်္ခါရုပ္ပကဉာဏ်ရဲ့ထူးခြားတဲ့ခုံပဲဒါကြောင့်မို့ဒါလေးစုကြည့်အောင်ကြာရှိသွားလေဒီမြဲသူတည်ကြာရှိသွားလေဒီမြဲသူတည်ရှားလေတာ၍တိမ်မွေ့လေသည်ရှားလေတာ၍တိမ်မွေ့လေသည်အာယုန်တခြားပြန်သွားကင်းသည်အာယုန်တခြားပြန်သွားကင်းသည်သင်္ခါရုထူမှုကုန်သုံးမည်သင်္ခါရုထူမှုကုန်သုံးမည်သင်္ခါရုပ္ပကဉာဏ်ရဲ့ထူးခြားတဲ့ဂုဏ်ဒီသင်္ခါရုပ္ပကဉာဏ်ရောက်ပြီဆိုရင်ဒီမှာညီမြတဲ့ဂုဏ်က၃ပါးထူးခြားတဲ့ဂုဏ်ကဘယ်နှပါးလဲ၃ပါးဒီဂုဏ်လေးနဲ့ပြည့်စုံပါဘုန်းကြီးယုံနေညာအခုတရားတွေဒီဉာဏ်တွေမရောက်သေးပေမဲ့ဒီဉာဏ်တွေကဒီလိုဉာဏ်တွေအစဉ်စဉ်ဒီလိုတက်သွားမှာပါလားဒီလိုအားထုတ်ရင်ဒီဉာဏ်တွေငါတို့လည်းတွေ့ရမှာပါလားဆိုတာကိုအခုမသိရဘူးလားသိရပါတယ်သိရတယ်မိမိတို့အတွက်တခါလေကျိုးတွေသိများသွားတရားအလေးအကျင့်တွေလိုက်စားတဲ့ပုဂ္ဂိုလ်တွေအတွက်ကတော့ဒီမှာတရားမို့လို့ဘုန်းကြီးမှာ
ဒီနိုင်ငံကိုရောက်ပြီးတော့ဘုန်းကြီးလက်ပတ်ပြီးတော့တရားကြီးကြားခဲ့တာဆိုရင်အခုဆိုရင်၄ချိန်ရှိသွားပါပြီ။ဒါရှိပဲရောနောက်ပဲရောတရားစခန်းတွေဖွင့်ပြီးကြား။အဲဒီမှာရောက်တဲ့နေရာတိုင်းမှာတစ်ခါတည်းမှာ question တွေတက်ပါလား။ question တွေကမိမိတို့ဒီမှာတခြားပုဂ္ဂိုလ်ရဲ့ဟောပြောနေမှုတွေနဲ့ပတ်သက်ပြီးတော့ဒါတွေမှန်သလားမှားသလားဆိုတဲ့ question တွေရှိပါအဲ့ဒါတွေကိုဘုန်းကြီးတို့ကမဖြေသင့်လို့မဖြေပါဘူးဒီမှာသာသနာပြုဖို့ဆိုပြီးသာသနာပြန်ပွားအောင်လာပြီးတော့တရားဟောနေတာဒီမှာလာပြီးတော့ဉာဏ်ဖြစ်ပြီးလို့မဖြစ်ပါဘူးသူတရားမှားတယ်သူတရားငါတရားမှန်တယ်ဆိုတာမျိုးလို့မရတရားမို့ဘုန်းကြီးတို့ဒီမှာကိုယ်တရားလေးကိုချပြတဲ့ကံမှာကျေးဇူးတော်ရှင်ပါသည်ဆရာတော်ဘုရားကြီးရဲ့ဒီတတိပဋ္ဌာန်ကျင့်စဉ်ကဉာဏ်စဉ်နဲ့သွားတာဘာနဲ့သွားတာလဲဉာဏ်စဉ်နဲ့သွားတာမို့ဘုန်းကြီးတို့ကဉာဏ်စဉ်နဲ့ပတ်သက်ပြီးပြောရင်ဘုန်းကြီးတို့ဖြစ်ပြီးတယ်တရားမို့တခြားဟာနဲ့ပတ်သက်ပြီးတော့လည်းမမေးပါနဲ့အဲ့ဒီပုဂ္ဂိုလ်ဟောတဲ့ပုဂ္ဂိုလ်စီကိုသွားမေးပါတချို့ကတောင်းတင်တာဘုရားဖူးရတာတွေမေးတယ်အဲ့ဒါဘုန်းကြီးတို့မဟောဘူးလို့ပြောတယ်ရှင်းဘဝနောက်ဘဝတွေလာမေးတယ်ဘုန်းကြီးတို့မဟောဘူးဟောတဲ့ပုဂ္ဂိုလ်သွားမေးတခြားတရားတွေဘုန်းကြီးတို့ဟောတဲ့ပုဂ္ဂိုလ်စီကိုအဲ့ဒါကိုသိကျင်နေဆိုရင်သူတို့ကဒါကိုအဓိကထားပြီးဟောပြောနေတာဖြစ်တဲ့အတွက်အဲ့ဒီပုဂ္ဂိုလ်တွေစီသွားမေးတာကပို့ပြီးတော့သိကျင်နေဆိုရင်ပို့ပြီးရှင်းရှင်းလင်းလင်းသိမယ်ဘုန်းကြီးတို့ကဆရာဝန်တွေဆိုရင်လည်းအဓိကထားပြီးနှလုံးဆိုနှလုံးဆရာဝန်သွားဆိုသွားဆရာဝန်အသေးဆိုသေးဆရာဝန်သူကသူအဓိကထားပြီးကုသပေးတဲ့ဆရာဝန်တွေရှိနေတယ်နိအဲ့ဒီမှာနှလုံးဆရာဝန်ကိုဘုန်းကြီးတို့ဒီမှာသွားပြလို့မဖြစ်နိုင်တယ်လို့ပဲဘုန်းကြီးတို့ဒီမှာမာစီဆရာတော်ဘုရားကြီးရဲ့တတိပ္ပံနာစဉ်ကဘာနဲ့သွားကြလဲဉာဏ်စဉ်နဲ့သွားတာဘုန်းကြီးတို့ကဉာဏ်စဉ်နဲ့သွားတာဒါမှမဟုတ်ဉာဏ်ရှိပုံတွေကိုတစ်ခုချင်းကိုဘုန်းကြီးတို့ကဒါကိုပဲအထူးသတိထားယောဂီတရားမေးတဲ့နေ့စဉ်ဒီမှာဘုန်းကြီးတို့ဒီမှာအင်တာဗျူးလုပ်တယ်ဆိုတာယောဂီရဲ့တရားအတွေ့အထိကိုဘုန်းကြီးတို့သိကျင်လို့မရကျေးဇူးရှင်ပါစီဆရာတော်ဘုရားကြီးကပြောလဲဆိုနေ့စဉ်မေးပါနေ့စဉ်သူဟာအချိန်ကြီးအထုတ်နေတယ်နေ့စဉ်တိုးတက်မှုရှိတယ်ဆိုးရုံမှုရှိတယ်အဲ့ဒီမှာဒီနေ့မှတ်လို့ကောင်းနေမယ်ဒီနေ့အာယုံမိပြီမယ်ဒီနေ့စိတ်တည်နေပြီမယ်နောက်ရက်တည်နေမှတည်နေရအဲ့ဒါလေးကိုကိုကပြုပြင်ပြီးသွားရမယ်တကယ်လို့အဲ့ဒီပုဂ္ဂိုလ်ကဝိရိယကြီးလွန်ကဲနေရင်လည်းဝိရိယကိုလျော့အောင်ကိုကပြုပြင်ပြီးသွားအဲ့ဒီပုဂ္ဂိုလ်ကတစ်ခါတည်းမှာတရားကြီးလွန်ပြီးတော့လူချင်းတန်းချင်းပြီးချင်းကန်းချင်းစိတ်တွေဖြစ်ပြီးတော့တရားအမထုတ်ဖြစ်အဲ့ဒါကိုလည်းပဲအဲ့ဒီပုဂ္ဂိုလ်ကိုတခါလဲလမ်းကြောင်းတက်အောင်ပြန်ပြီးတက်ပြရမယ်တမာရီအားနေတဲ့ပုဂ္ဂိုလ်လည်းပဲတမာရီတွေတိုးတက်လာအောင်ဝိရိယအားနေနေကြတော့လည်းပဲဒီပုဂ္ဂိုလ်ဝိရိယစိုက်လာအောင်ဒါနေ့စဉ်အင်တာဗျူးရဆိုတာယောဂီရဲ့ကိုယ်တွေ့ကိုပြောတာနဲ့ဘုန်းကြီးတို့ကဒီပုဂ္ဂိုလ်ဟာပညာကနေပြောနေပြီပညာကိုရောက်နေပြီသူဘာဖြစ်နေပြီဆိုတာဘုန်းကြီးတို့ဒီဉာဏ်စဉ်နဲ့ချိန်ပါတယ်ဒါကြောင့်မို့နေ့စဉ်မေးပါနေ့စဉ်မေးတဲ့အခါမှာနေ့စဉ်ရှုမှတ်မှုလေးတွေပေါ်ကနေတမာတိဖြစ်လာရင်ဖြစ်လာမှသိရတယ်မဖြစ်သေးရင်ဖြစ်အောင်ဘယ်လိုရှုမှတ်ပါဘယ်လိုရှုမှတ်ပါထန်ဣရိယာပုနဲ့မရရင်ဈဉ္ညာလေးနဲ့ရှုပါဈဉ္ညာနဲ့မရရင်ယဣရိယာပုလေးနဲ့ရှုပါခုနောက်ဆုံးဣရိယာပုရောက်ရင်လည်းအဲ့ဒီလည်းလျောင်းမှုလေးနဲ့ရှုပါဆိုတာကိုဘုန်းကြီးတို့ကနိမျိုးစုံနဲ့သူ့ကိုတမာတိဖြစ်အောင်လုပ်ပေးနေရတယ်ဒီလိုမဟုတ်အာယုန်နေစီမှာပဲစိတ်ကဒီပုဂ္ဂိုလ်ကအာယုန်နေစီမှာပဲသူစိတ်ကကျက်စားနေတယ်ဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီအာယုံကနေခွာပြီးတော့တခါတည်းခန္ဓာဉာဏ်ရောက်အောင်ခန္ဓာပေါ်မှာရှုစိတ်ရအောင်လှက်ပတ်ပြီးတော့ဘုန်းကြီးတို့ဇောင်းပေးပြီးတော့သူ့ကိုဒီဘက်ကလေးကိုရှုပါဒီလိုလေးရှုကြည့်ပါဒီလိုလုပ်ကြည့်ပါဆိုတာသင်ပေးသွားအဲ့လိုသင်ပေးရင်းနဲ့မှသူဟာသူတမာရီလေးဖြစ်လာတယ်ဉာဏ်လေးပေါ်လာပြီဆိုရင်သူဘာဖြစ်လာလဲ။ဘာဉာဏ်လေးပေါ်လာပြီဆိုရင်သူဘယ်လိုပြောလာလဲ။သူဘာဉာဏ်လေးပေါ်လာပြီဆိုရင်သူ့ရဲ့အသားအရည်တွေကစပြောင်းလာပြီသူ့ရဲ့ဣန္ဒြေကစဘယ်လိုဖြစ်လာပြီဆိုတာဘုန်းကြီးတို့ကအားလုံးကမ္မဋ္ဌာန်းစေရဖြစ်တဲ့ပုဂ္ဂိုလ်ကလေ့လာရပါတယ်ခင်ဗျာယောဂီကိုဒီယောဂီရဲ့ဒီမှာတမာရီတွေတက်ပြီးတော့ဉာဏ်ကြီးဖြစ်လာပြီဆိုရင်ယောဂီသွားတာလာတာစပြီးကြည့်ရပါတတိလုံးမလုံးကိုကြည့်ရပါပြောတာကကောင်းပြီးတော့အလုတ်ကြတော့မပါရင်လည်းပဲဒါသူပြောတာမဟုတ်သေးဘူးသူဟာသူအတွေ့အကြုံဘုဒ္ဓတာတွေနဲ့ပြောနေတာဆိုတာကိုဘုန်းကြီးတို့သတ်မှတ်ရမှာအပြောနဲ့လည်းကိုလုံးနေတဲ့အလုံးနဲ့ရောကန့်ညီမှုရှိဖို့ရမလိုအပ်ဘူးလားလိုအပ်ပါပါအပြောကတော့တခါလဲထန်ရဲ့ကညိတ်ကျွေးတော့ဘာမှအတွေးလည်းမဝင်ဘူးဘာဝေဒနာမှမတက်ဘူးလည်းပြောတယ်ဘုန်းကြီးရှိထိုင်နေရင်ကိုဟိုဘက်နဲ့ဒီဘက်နဲ့ကျွန်တော်လက်တဲ့ပုဂ္ဂိုလ်သူပြောတာလည်းကြိုက်ပါမလားကြိုက်ပါဘူးဒါလေးကိုလည်းသဘောပေါက်ပါယောဂီတို့ဟုတ်တယ်မလားဟုတ်ပါတယ်ဒါမှမဟုတ်ကိုပြောနဲ့ကိုအလုံးနဲ့ဘယ်လိုကန့်ညီမှုရှိမရှိဆိုတာဒါလေးကိုလည်းသတိရှိပါဘ
ဘုန်းကြီးတို့ကတရားမေးတယ်တရားတွေဆွေးနွေးတယ်ဆိုတာအဲ့ဒါတွေကိုဆွေးနွေးပြီးတော့ကိုယောဂီကလမ်းနေမှန်းချောင်းလမ်းချောင်းမှားနေပြီဆိုရင်လည်းအဲ့လမ်းချောင်းကြီးတက်ပြရပါတရားမို့တရားဉာဏ်စင်းနဲ့သွားတယ်သွားတဲ့အခါမှာဘုန်းကြီးတို့ဒီမှာဉာဏ်ဖြစ်ပုံလေးတွေကိုမေးမယ်ဆိုရင်ဘုန်းကြီးတို့ကဒါလေးတွေကိုရှင်းပြပေးရမှာဒါကြောင့်ဒီဝိပဿနာဉာဏ်တွေထဲမှာတော့ဒီသင်္ခါရုပ္ပခဉာဏ်အကောင်းဆုံးဉာဏ်ဖြစ်ပါတယ်ဒါကြောင့်မို့အ ਨੇ ဆုံးအောက်ထက်ဒီသင်္ခါရုပ္ပခဉာဏ်တော့ကောင်းကောင်းဖြစ်ပြီဆိုရင်အထက်မဉဏ်ရဖို့ရလက်တကမ်းမယ်လို့တော့လေအမှန်တန်ကိုနိစ္စပါဒီသင်္ခါရုပ္ပခဉာဏ်မှမရောက်သေးရင်ကတော့အဝေးကလှမ်းကြည့်ရတဲ့မျိုးတော်ရောင်ပဲဖြစ်မယ်ဘယ်လိုမှသင်္ခါရုပ္ပခဉာဏ်မှကောင်းကောင်းမဖြစ်သေးဘူးဆိုရင်ဖေးရမဉဏ်မရသေးပါဘူးအဲ့တော့ဒီသင်္ခါရုပ္ပခဉာဏ်นี่အားပြည့်လာတဲ့အခါကလည်းကြတော့ဘာဖြစ်လဲဆိုတော့ဘက်မှာအနုလောမဉာဏ်ဆိုတာဖြစ်လာအနုလောမဉာဏ်ဆိုတာကဘုန်းကြီးတို့ဒီမှာမက်ဖူဉာဏ်နဲ့လျော်ကံသိမြတ်တဲ့ဉာဏ်လို့ပြောတာလျော်ကံသိမြတ်တဲ့ဉာဏ်လို့ပြောတာဒီမှာဒီဖြစ်ပြီးတာဘုန်းကြီးတို့အောက်ကဥရိယဗျာဉာဏ်လို့စတယ်အောက်ပိုင်းကဉာဏ်နေအဲ့ဒီအောက်ပိုင်းကဉာဏ်နေနဲ့နောက်မဖြစ်သေးတဲ့အထက်မဲ့ဉာဏ်အဲ့ဒီအထက်မဲ့ဉာဏ်တွေကိုမဆန့်ကျင်ဘဲနဲ့ဘုန်းကြီးတို့လျော်ကံသိမြတ်အောင်ဒီအနုလောမဉာဏ်လေးကလွတ်ပြတယ်ဒါကြောင့်မို့ဒီအနုလောမဉာဏ်ဆိုတာကမဉဏ်လေးပြောရရင်ကတော့ဒီမဉဏ်လေးရဲ့ဒီသင်္ခါရုပ္ပခဉာဏ်လေးအားပြည့်လာပြီဆိုရင်ဒီမှာအနုလောမဉာဏ်လို့လည်းပြောတယ်ဟုတ်ဌာဏဂ ामि နိဉာဏ်လို့လည်းပြောတယ်ဟုတ်ဌာဏဂ ामि နုပဒနာဉာဏ်သူတို့နှစ်ခုကအတူတူပဲဘာနဲ့ဒီဉာဏ်ကိုရောက်တဲ့ခါကျတော့သင်္ခါရုပ္ပခဉာဏ်ရဲ့ဒီအနုလောမရဲ့ဟုတ်ဌာဏဂ ामि နိဉာဏ်နဲ့ပတ်သက်လို့ဘာပြောထားလဲဆိုတော့ဒီပင်လယ်ထဲမှာသွားနေတဲ့ပင်လယ်ကူးသင်္ဘောကြီးတွေတဲ့အဲ့ဒီပင်လယ်ကူးသင်္ဘောကြီးတွေမှာတဲ့ကြီးငှက်ကလေးတွေပါတယ်တဲ့ရှင်းတော့အခုခေတ်ကတော့သိပြီးတော့သိပ္ပံပညာတွေထွန်းကားနေတော့ဟိုကမ်းခြေတွေလမ်းမြင်ရရှင်းတော့အဲ့လိုကမ်းခြေတွေလည်းမမြင်ရတဲ့အခါကျပင်လယ်ကူးသင်္ဘောတွေမှာဒီကြီးငှက်ကလေးတွေကိုအသုံးပြုပါအဲ့ဒီမှာကြီးငှက်ကလေးတွေကိုဆောင်ချက်ကနေလှုပ်ပေးလိုက်တဲ့အခါကျတော့ကြီးငှက်ကပြန်သွားတဲ့အခါကမ်းခြေကိုရှာတယ်ကမ်းခြေကိုရှာလို့မတွေ့ရင်ဘယ်ကိုပြန်လာလဲသင်္ဘောကြီးကိုပြန်လာတယ်ကမ်းခြေကိုမတွေ့သေးဘူးဒီသင်္ခါရုပ္ပခဉာဏ်မှာလည်းဒီတိုင်းပဲသင်္ခါရုပ္ပခဉာဏ်တစ်ခါတည်းမှာအတက်ကြရှိတယ်အဲဒီမှာအတက်ကြရှိတဲ့အခါကျတော့သင်္ခါရုပ္ပခဉာဏ်အားပြည့်ပြီဆိုရင်သူကမဉဏ်ဘက်ကိုကူးမှာသင်္ခါရုပ္ပခဉာဏ်အားမပြည့်သေးတဲ့အခါကျတော့ဒီငှက်ကလေးကကမ်းကိုမမြင်လို့သင်္ဘောကိုပြန်လာတာနဲ့တူတယ်ဟောတကယ်လို့ဒီမှာဒီကျင်းငယ်ကလေးကဒီလိုလှက်ပတ်ပြီးပြန်လိုက်လို့ကမ်းကိုမြင်ပြီဆိုရင်သင်္ဘောစီကိုပြန်လာသေးရဲ့လားမလာတော့တခါလဲကမ်းစီကိုတန်းပြန်သွားဟောဒီမှာအနုလောမဉာဏ်ဟုတ်ဌာဏဂ ामि နိနုပဒနာဉာဏ်ဒီဉာဏ်ဟာလေတဲ့တကယ်လို့ဒီမှာတွတ်နဲ့ဝိပဿနာရှုတဲ့အခါမှာဒီဉာဏ်လေးဖြစ်လာပြီဆိုရင်ဘုန်းကြီးတို့ဒီမှာမဉဏ်စီကိုကူးတော့အဲလိုမဉဏ်စီကိုကူးကနေမှအမှတ်တွေကဟိုတုန်းကလိုမဟုတ်တော့နည်းနည်းတွက်လာအဲ့ဒီတွက်လာပြီမဲ့လို့လည်းပဲနောက်ကမှတ်သိစိတ်ကလည်းပဲအကုန်လုံးလိုက်ပြီးတော့တွတ်နဲ့အကုန်လုံးမှတ်သိနိုင်တယ်တဲ့အဲ့ဒီဟာကဘုန်းကြီးတို့ယောဂီများအဲ့ဒီကနေပြီးတော့မှသူကဘယ်ကိုသွားတယ်လဲဆိုတော့ဂုတ္တရဉာဏ်ဘက်ကိုကူးသွားဘာဉာဏ်ကိုကူးသွားလဲဂုတ္တရဉာဏ်အဲ့ဒီဂုတ္တရဉာဏ်ဆိုတာကဘုန်းကြီးတို့ယောဂီများဒီဝိပဿနာဉာဏ်ကကိုအနုလောမဉာဏ်ဆိုတာကမိမိရဲ့ဒီမှာဒီမှတ်သိစိတ်လေးကဟိုမဉဏ်စီကိုကူးမှာအဲလိုကူးသွားတဲ့အခါကျတော့ဒီကုတ္တရဉာဏ်ဆိုတာကယုံနာနေအားလုံးရဲ့ဖြစ်မှုပြည့်မှုတွေချုပ်ဆုံးရဖြစ်တဲ့နိဗ္ဗာန်အဲဒီနိဗ္ဗာန်အာယုဒီကိုဒီကုတ္တရဉာဏ်ကပြေးဝင်ကပ်ရောက်သွားတယ်ရောက်သွားတာဟိုမှာမဉဏ်စီကိုရောက်တာမဟုတ်သေးဘူးနော်အဲ့ဒီမှာမဉဏ်စီကိုဒီကုတ္တရဉာဏ်ကမှတ်စိတ်တွေကတခါလေကုပြီးသွားတယ်တခါလေကပ်ရောက်သွားအဲ့ဒီကပ်ရောက်သွားတဲ့ဉာဏ်ကိုကုတ္တရဉာဏ်လို့ခေါ်တယ်မဉဏ်စီကိုကပ်ရောက်သွားတဲ့ဉာဏ်ကိုပါဉာဏ်လို့ခေါ်တယ်ကုတ္တရဉာဏ်ဒါပေမဲ့ဒီဉာဏ်တွေကခုလိုပြောနေရင်လားဘုန်းကြီးတို့ကြားတာနော်တကယ်တမ်းကျတော့သင်္ခါရုပ္ပခဉာဏ်นี่အားပြည့်လာပြီဆိုတာနဲ့တခါလေမှတ်စိတ်တွေတခါတက်ဖြစ်ပြီးတော့မကြောက်မဉဏ်စီကူသွားတာဒါပေမဲ့အခုပြောနေရတာကသူတို့ကိုရှင်းပြီးပြောနေရလို့ကြားတာဒီလိုဆက်ကလေးလိုပဲကျင်းငယ်ကလေးလိုပဲကာမတွေ့ရင်ကြံကတ်တယ်ဒါကဘာကြောင့်လဲ
ဝိပဿနာဉာဏ်အားရော့သွားလို့ကျသွားလို့ပြန်ရောက်သွားတယ်တကယ်လို့အားပြည့်ပြီဆိုရင်သူကကန်းစီကိုပြန်သွားပြီဘယ်ကိုပြန်သွားလဲကန်းစီဒီမှာလည်းပဲဒီမှာအနုလောမဉာဏ်ဟာအဲ့ဒီကန်းစီပြန်သွားတယ်လို့ပဲမဉဏ်စီကိုတန်းသွားပြီအဲ့ဒီတန်းသွားပြီးတဲ့အခါကျမဉဏ်စီရောက်ခံနေကြတော့ဒီမှာဂုတ္တရူပဉာဏ်ဖြစ်တယ်အဲ့ဒီဂုတ္တရူပဉာဏ်ကတခါလေမဉဏ်စီကိုတခါတစ်ချိန်လို့တန်းပြီးရောက်သွားအဲ့ဒီရောက်သွားပြီးတော့မှနောက်ဆုံးရုပ်တရားနာမ်တရားတွေအလုံးဖြစ်မှုပြည့်မှုတွေပြည့်စဲချုပ်ငြိမ်းသွားတယ်အဲ့ဒီမှာအရိယာမဉ္ဇဉ်ချုပ်ငြိမ်းရဖြစ်တဲ့အဲ့ဒီမဉ္ဇဉ်စီကိုဆက်ရောက်သွားတယ်မဉ္ဇဉ်စီဆက်ရောက်သွားပြီးတော့ဒီမဉ္ဇဉ်ကြရဲဆိုတာကဘုန်းကြီးတို့ယောဂီများအကြာကြီးလားခဏလေးလားခဏလေးရင်တော့မဉ္ဇဉ်ဖြစ်တယ်ဆိုတာဘုန်းကြီးတို့သင်္ခါရုပ္ပကသင်္ခါရခတ်သိချုပ်ငြိမ်းရသဘောတည်းကိုဒီယုတ်တရားနံတရားတွေဖြစ်ဖြစ်တရားတွေအားလုံးချုပ်ငြိမ်းတဲ့သဘောတွေကိုတက်ဝင်သွားတာအဲ့ဒီတက်ဝင်သွားတဲ့ဉာဏ်မှာမဉ္ဇဉ်နဲ့ဖူဉာဏ်လို့ပြောတာလေအဲ့တော့ရှေ့ပိုင်းကတက်ဝင်သွားတာကမဉ္ဇဉ်ရှေ့ပိုင်းကဘာဖြစ်လဲမဉ္ဇဉ်နှစ်ပိုင်းခွဲလိုက်အဲ့ဒီတက်ဝင်သွားတာလေးကိုနှစ်ပိုင်းခွဲလိုက်ဒီသင်္ခါရခတ်သိမ်းရဲ့ချုပ်ငြိမ်းရာဖြစ်တဲ့သဘောတွေကိုတက်ဝင်သွားတဲ့အခါမှာပထမရှေ့ပိုင်းလေးကမဉ္ဇဉ်နောက်ပိုင်းလေးကဖူဉာဏ်တခဏလေးပဲမှတ်ချက်တစ်ချက်ကလေးပဲတခဏလေးနဲ့လည်းဒီမှာမဉ္ဇဉ်ဆိုတာဖြစ်သွားတယ်ဒါတွေကိုဘာမှတွက်လို့မရနောက်ဖြစ်တာလေးတွေကပါညာနေနဲ့ဖူဉာဏ်နေအဲ့ဒီမှာဒါကိုဘာဖြစ်သွားတာလဲလို့ပြန်ပြီးတော့ဆင်ခြင်လာကြတော့ပစ္စဝကဏဉာဏ်ဘုန်းကြီးတို့အိယာနိုးတဲ့ကညာကငါဘာဖြစ်ပါလဲဆိုတာပြန်ပြီးတော့ဆင်ခြင်သွားအဲ့ဒီဆင်ခြင်တဲ့သဘောပဲဒီဟာမိမိဒီမှာရှုမှတ်နေရင်ကနေပြီးတော့တေခါရခတ်သိချုပ်ငြိမ်းရာသဘောလေးကိုတက်ဝင်သိမြင်သွားတာကိုမဉ္ဇဉ်နဲ့ဖူဉာဏ်ဒီမဉ္ဇဉ်ဖူဉာဏ်ဖြစ်ပြီဆိုတဲ့ကူကနိဗ္ဗာန်ကိုရောမျက်မှောက်မတွေ့ရဘူးလားတွေ့ရပါဘူးနိဗ္ဗာန်ကိုမျက်မှောက်တွေ့ရတယ်အဲ့ဒီနိဗ္ဗာန်မျက်မှောက်ပြုပုံလေးနဲ့ခုအားထုတ်နေတဲ့ပုဂ္ဂိုလ်ပေါ့ရှုမှတ်နေတဲ့ပုဂ္ဂိုလ်ကြီးလက်တွေ့ဘယ်လိုနိဗ္ဗာန်ကိုမျက်မှောက်ပြုသွားတာလဲနိဗ္ဗာန်ကိုဘယ်လိုမြင်သွားတာလဲဘယ်လိုသိသွားတာလဲဆိုတာကိုဘုန်းကြီးတို့မိမိနဲ့ပညာမှာရှင်းနာတဲ့ကိုမိမိကမင်းကြီးကနေမေးထားတာရှိတယ်ရှင်ဗျာတဲ့ရှင်ဗျာတို့ကတရားကိုရှုမှတ်အထုတ်တဲ့အခါမှာအဲ့ဒီအထုတ်တဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်မျက်မှောက်ပြုတယ်နိဗ္ဗာန်မျက်မှောက်ပြုတယ်လို့ဆိုကြပါလေတဲ့အဲ့တော့ဘယ်လိုများနိဗ္ဗာန်ကိုမျက်မှောက်ပြုပါလဲလို့အဲ့လိုမေးတဲ့အတွက်ကြောင့်ဘုန်းကြီးတို့ရှင်နာတဲ့ကနေပြီးတော့ပြန်ပြီးဟောတာတယ်တတတန်စိတ်တအပရံပရံမနတိကရောတော်မဟာရာဇမြတ်တော်မင်းကြီးအပရံပရံတမတ်ပြီးတမတ်အစဉ်စဉ်မှတ်ချက်ဒီအစဉ်စဉ်မှတ်နေတာနော်ယန္နာလိုက်မှတ်တာမဟုတ်ဘူးနော်အပရံပရံတမတ်ပြီးတမတ်အစဉ်စဉ်မနတိကရောတော်နှလုံးသွင်းရှုမှတ်၍နေတော့တတ္တတို့ယောဂီပုဂ္ဂိုလ်ဤတန်စိတ်တံထိုရှုမှတ်နေတဲ့စိတ်ကလေးမပြတ်မစဲရှုမှတ်နေတဲ့ယောဂီရဲ့မှတ်စိတ်ကလေးအဲ့ဒီမှတ်စိတ်ကလေးကပဝတ္တံမပြတ်ဖြစ်နေတဲ့ယုံနာအရင်ကိုဘုန်းကြီးတို့ခုဒီမှာမပြတ်ခန္ဓာပေါ်မှာဖြစ်နေတာဟောတဲ့ပုံမှာပင်တဲ့ပုံမှာခန္ဓာပေါ်မှာလှုပ်တဲ့ပုံမှာရွေးတဲ့ပုံမှာပူတဲ့ပုံမှာအေးတဲ့ပုံမှာအဲ့ဒီပုံမှာခန္ဓာပေါ်မှာဖြစ်နေတာဖြစ်လိုက်နေဒီလိုပေါ့ဘဝတ္တမပြတ်ဖြစ်နေတဲ့ယုံနာအရင်ကိုတမတ္တိကမိတော်ဟာကြော်လွန်၍ဖြစ်နေပြည့်နေတဲ့ပေါ်ကနေပြီးတော့ကြော်လွန်ပြီးတော့အဘဝတ္တတဲ့မပြတ်ဖြစ်နေသောယုံနာပြောင်းမြန်ဆန့်ကျင်တဲ့သဘောတည်းတူတယ်မပြတ်ဖြစ်ပြနေတဲ့ယုံနာဤဆန့်ကျင်ပဲပြောင်းမြန်ဆန့်ကျင်ပဲသဘောတည်းတူအောက်ကမတိတက်ဝင်၍သွားနေတော့ဤဘုန်းကြီးတို့ဒီမှာဖြစ်မှုပြမှုတွေကမပြတ်ဖြစ်လိုက်တယ်ယုတ်တရားနဲ့တရားတွေရဲ့ဖြစ်မှုပြမှုတွေကိုအခုဒီမှာသင်္ခါရုပ္ပကဉာဏ်မှာရှုနေတယ်နော်အဲဒီမှာဖြစ်မှုပြမှုတွေဖြစ်လိုက်နဲ့ရှုနေရင်းကမဉ္ဇဉ်ဆက်ရောက်ပြီးတော့နိဗ္ဗာန်မျက်မှောက်ပြုပြီဆိုရင်ကတော့အဲ့ဒီဖြစ်မှုပြမှုတွေရဲ့ပြောင်းပြန်ဆန့်ကျင်တာဆိုတော့မဖြစ်မပြတ်တဲ့သဘောဘာသဘောလဲမဖြစ်မပြတ်တော့ဘူးဆိုတဲ့အခါကျဒီမှာယုတ်တရားနံတရားတွေဖြစ်မှုပြမှုသဘောတရားတွေအားလုံးပြတ်သွားတယ်ရပ်သွားတယ်အဲ့ဒီမပြတ်ဖြစ်ပြနေတဲ့ယုတ်သဘောနံသဘောတွေတခါလေပြတ်သွားရပ်သွားတဲ့သဘောလေးကိုတက်ဝင်သွားတာကိုနိဗ္ဗာန်သစ္စိကရောတိနိဗ္ဗာန်သစ္စိကရောတိနိဗ္ဗာန်ကိုမျက်မှောက်ပြုသိဟူ၍ဝိသတိခေါ်ဆိုအပ်ပါလေနိဗ္ဗာန်မျက်မှောက်ပြုရဆိုတာအခုမပြတ်မစဲရှုမှတ်နေတဲ့ယောဂီပုဂ္ဂိုလ်ထိုင်ရင်ရရင်တွားရင်လျောင်းရင်ရှ
ရှုနေတယ်အဲ့လိုရှုနေရင်ကနေပြီးတော့ဒီမှာဖြစ်မှုပြမှုသဘောတွေကိုမြင်နေတယ်ဖြစ်ဖြစ်ဉာဏ်နေဖြစ်နေတယ်အဲ့ဒီကနေပြီးတော့နောက်ဆုံးသူ့ရဲ့ကြောင်းဉာဏ်ဆန့်ကျင်တဲ့သဘောဆိုတာမဖြစ်မပြတ်တဲ့သဘောဘာသဘောလဲလဲမဖြစ်မပြတ်တဲ့သဘောအဲ့ဒီမဖြစ်မပြတ်တဲ့သဘောတွေရောက်သွားရဆိုတာကဖြစ်မှုပြမှုတွေရပ်သွားတာပြတ်သွားတာရုပ်သဘောကလည်းဖြစ်ဖြစ်ကြီးရပ်သွားတယ်ဒီမှာမှတ်သိနေတဲ့မှတ်သိတွေကလည်းဖြစ်မှုပြမှုတွေရပ်သွားအဲ့ဒီမဖြစ်မပြတ်တဲ့သဘောဆိုတာအဲ့ဒီဖြစ်မှုပြမှုတွေပြတ်ဆဲသွားတဲ့သဘောလေးကိုတက်ဝင်ဆက်ရောက်သွားတာကိုနိဗ္ဗာန်သစ္စိကရောတိနိဗ္ဗာန်မျက်မှောက်ပြုသွားတယ်။ဘာမျက်မှောက်ပြုသွားတာလဲ။နိဗ္ဗာန်။ဒါယောဂီရဲ့နိဗ္ဗာန်မျက်မှောက်ပြုပုံပဲ။ရှုမှတ်နေရင်ကနေပြီးတော့မှတ်စရာအာယုံရောမှတ်စိတ်ရောတစ်ခါလေးချုပ်ပြတ်သွားတာ။ဒါမှမဟုတ်တချို့ကပြောနေတာလေမှတ်စရာအာယုံရောမှတ်စိတ်ရောရှင်းအောင်ပြတ်သွားတယ်။သူတို့ကအဲ့လိုပြောပြီးတော့သူကတမဲရပြီးနှမရပြီးပြောနေတာ။တကယ်တော့အဲ့ဒါကတဏ္ဍာလောက်လည်းမဖြစ်ဘူးဒီမှာဉာဏ်နဲ့ပြန်ပြီးတော့ချိန်ကြည့်လို့ချိန်ကြည့်ဖို့မလိုဘူးလားလိုပါတယ်ဉာဏ်နဲ့မချိန်လို့ကတော့ပြင်တရားမှတ်တာဒီခါသူ့အတူအင်္ဂိုက်သွားတာကိုမှတ်ပြန်မရှိတော့ပြတ်သွားပြီတော့လို့မဖြစ်ဘူးစိတ်ကြီးပြန်လွင့်သွားရင်လည်းမှတ်တရားအာယုရှိသေးရလားမရှိပါဘူးမှတ်စိတ်ရောရှာလို့တွေ့သေးရလားတွေ့ပါဘူးဒါနဲ့ပဲမှတ်တရားအာယုမှတ်စိတ်ရောမရှိတော့ဘူးလို့ပြောပြီးတော့ဒါမက်ဆိုင်တွေပြောလို့မရဘူးဒီဉာဏ်นี่မိမိဖြစ်ခဲ့ပြီလားကိုဘုန်းကြီးဝိပဿနာဉာဏ်นี่အစဉ်တန်းပြောခဲ့တာအားလို့ရှိပိုင်းက7ဉာဏ်သင်္ခါရုပ္ပကဉာဏ်ရောက်ဟုတ်တယ်မလားအဲ့ဒီဉာဏ်นี่ကောင်းကောင်းကိုဖြစ်ပြီလားဖြစ်ခဲ့ပြီလားဒါတိကျပြန်စစ်စစ်ဖို့လိုတယ်ဘုန်းကြီးတို့ကျေးဇူးတော်ရှင်ပါစေဆရာတော်ဘုရားကြီးဟာတရားရိပ်တာမှာအဲ့ဒီချိန်တုန်းကတရားတကယ်နဲ့လုပ်ကြတယ်ဘုန်းကြီးတို့အားထုတ်နေခြင်းခံကာလတုန်းကမအိမ်မနေမအိမ်ဖဲနဲ့လည်းလုပ်ကြတယ်မစားမတော့ဖဲနဲ့လည်းလုပ်ကြတယ်အဲ့လိုကြိုးစားအားထုတ်ကြတဲ့အခါမှာသူတို့ဉာဏ်นี่ကမ္မဋ္ဌာန်းဆရာကဒီပုဂ္ဂိုလ်ဟာဒီဉာဏ်นี่ပြည့်စုံပြီလို့ထင်ရင်ဒီဉာဏ်ကိုသိကြအောင်ဆိုပြီးတော့ပြန်ပြီးအဋိဋ္ဌံပြီးဉာဏ်လေးကိုပြန်ပြီးစစ်တယ်။ဘာလို့ပြန်စစ်တာလဲ။ဉာဏ်လေးကိုပြန်စစ်တယ်ဒီပုဂ္ဂိုလ်ကသူဟာခေါင်းကလို့ခြုံငိမ့်နေပါပြီမဆိုင်နေပါပြီခြုံငိမ့်နေပါပြီလို့သူ့ဘုသူထင်ရောက်နေရင်အဋိဋ္ဌံပေးပြီးတော့တခါလေဉာဏ်လေးကိုပြန်စစ်တယ်။အဋိဋ္ဌံပေးလို့ဒီဉာဏ်မဖြစ်လာရင်အဲ့ဒီပုဂ္ဂိုလ်ဒီဉာဏ်ဖြစ်ခဲ့သလားမဖြစ်ခဲ့ဘူးလား။မဖြစ်ခဲ့လို့ပေါ့။ဉာဏ်နဲ့ပြန်စစ်လိုက်တယ်။အဲ့လိုပြန်ပြီးတော့စစ်တန်းဆိုပြီးတော့ဉာဏ်ကိုပြန်စစ်ယူတာအဲ့လိုစစ်လို့တေးကြပြီဆိုမှဟုတ်ပြီဒီပုဂ္ဂိုလ်တေးကြပြီဆိုတာကိုဆိုချက်ချက်ချတာဒါကြောင့်မို့ခုနိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုတာဘုန်းကြီးတို့ယောဂီများဒီမှာရှုမှတ်နေတဲ့အာယုံလေးရောရှုမှတ်စိတ်ကလေးရောနှစ်ခုစလုံးဘာဖြစ်သွားတာလဲဖြစ်သွားတာချုပ်ပြောက်သွားတာတခါလည်းမဆရာလည်းမရှိတော့ဘူးအစိတ်လည်းမရှိတော့အဲ့လိုပြတ်သွားတဲ့အခါတခဏလေးပြတ်သွားတဲ့ကိုမဆိုင်သွားတာနောက်တစ်ခါပူပြတ်သွားအဲ့ဒီချိန်လေးမှာအင်းငိမ့်သွားတဲ့ငိမ့်တဲ့သဘောကနိဗ္ဗာန်ငြိမ်းတဲ့ဘောကပါလေဒီမှာအားလုံးချုပ်ကျက်သွားပြီဆိုတဲ့အခါဖြစ်မှုပြမှုမရှိတော့ဘူးဆိုတဲ့အခါဆင်းရဲတာရောရှိသေးရလားရှိတော့ဘာမှမရှိတော့ဆင်းရဲတာအားလုံးငြိမ်းသွားတဲ့သဘောကိုနိဗ္ဗာန်ငြိမ်းသွားတဲ့သဘောကိုပါတယ်လေနိဗ္ဗာန်ကဲဘုန်းကြီးတို့ယောဂီများအဲ့လိုဆိုရင်ဒီဘုန်းကြီးတို့အကျိုးတရားမဉ္ဇဉ်ကိုရခြင်းနဲ့ဆိုရင်လေဒီတိပ္ပံတရားအထုအောင်ဗတရားအထုရမလဲနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းနဲ့ဆိုရင်လည်းဗတရားအထုရဒီတရားတွေအထုခြင်းအပြင်ဒီအကျိုးတရားတွေအလုံးအပြည့်အစုံမရနိုင်ဘူးလားရနိုင်ပါလေကဲဒါလေးဆိုလိုက်အရိယာမေကိုရခြင်းလို့ဘယ်လန်းစဉ်ကိုလိုက်ရမယ်အရိယာမေကိုရခြင်းလို့သတိပဋ္ဌာန်လမ်းစဉ်ကိုလိုက်ရမယ်နိဗ္ဗာန်ကိုရရောက်လို့ဘယ်လမ်းစဉ်ကိုလိုက်ရမယ်နိဗ္ဗာန်ကိုရရောက်လို့သတိပဋ္ဌာန်လမ်းစဉ်ကိုလိုက်ရမယ်သတိပဋ္ဌာန်လမ်းစဉ်လိုက်လို့ရှိရင်ဒီအရိယာမဉ္ဇဉ်လည်းမရနိုင်ဘူးလားရနိုင်ပါဘူးနိဗ္ဗာန်ကိုရောမျက်မှောက်မပြုနိုင်ဘူးလားပြုနိုင်ပါဘူးဒီလိုဆိုရင်အကျိုးတရားဘယ်နှပါးပြီးသွားပြီလဲ9ပါးပြီးဆုံးသွားပြီဟုတ်တယ်မလားဟုတ်ပါဘူးဘုန်းကြီးဟောခဲ့တဲ့တတိပဋ္ဌာန်ကြွေးကြော်တယ်ဆိုတာမြတ်စွာဘုရားဟာဒီအကျိုးတွေ9ပါးရနိုင်တယ်လို့ငါဘုရားဟောတဲ့တတိပဋ္ဌာန်တရားအားထုတ်ရင်ဒီမျက်မှောက်ဘဝမှာပဲရနိုင်ပါတယ်ဆိုတာကိုကြွေးကြော်ပြီးတော့ဟောခဲ့တယ်အဲ့တော့ဘုန်းကြီးတို့အကျိုးတရားနဲ့ပြီးကျင့်စဉ်နဲ့ပြီးသွားပြီဟုတ်တယ်မလားဟုတ်ပါတယ်နောက်ပိုင်းမြတ်စွာဘုရားကဘာကိုပြောခဲ့လဲဆိုတော့
အာမခံခြင်းနဲ့အာနိတန္တကထာဘာကထာလဲနဲ့အာနိတန္တဒါကိုမြတ်စွာဘုရားကရှစ်ပိုင်းလပိုင်းနှစ်ပိုင်းနဲ့အာမခံခဲ့တယ်ယောဂီကိုစီဘိကဝေဣမိသတ္တရောတတိပဋ္ဌာနိဧဝံဘဝေယတတဝတ္တနိတတ္တဒွေနံဖလနံအညတရံဖလံပါတိကိခံဒိဋ္ဌိဝါဓမ္မိကိညာတတိဝါဥပါရိသေသေနာဂာမိတာဟောဘုန်းကြီးဒီတတိပဋ္ဌာန်ရဲ့အကျိုးတရားတွေဟောမယ်ဆိုရင်ဒီအကျိုးတရားကိုဘုန်းကြီး9ရက်10ရက်ဒီလိုဟောတာဒါတတ်တော့တခုချင်းဘုန်းကြီးဟောတာဒီအကျိုးတရားတွေထဲမှာတစ်ခါတရံမှာ9ရက်လည်းမကဘူးဒီဉာဏ်စဉ်ကိုဟောသွားမယ်ဆိုရင်ဉာဏ်စဉ်ပိုင်းကိုဘုန်းကြီးဟောနေတာကပဲ4-5ရက်လောက်ကြာတယ်အခုဘုန်းကြီးတို့ယောဂီများကိုဒီဉာဏ်စဉ်ကို2ရက်တည်းနဲ့ပြီးတော့ဟောတာဘာနဲ့ပြီးတော့ဟောတာ2ရက်တည်းနဲ့ဘုန်းကြီးပြီးအောင်ဟောပြလိုက်တဲ့ဉာဏ်စဉ်ကိုအဲ့တော့ဒီမှာဒီဘုန်းကြီးစပြီးတော့တည်ထားတဲ့တတိပဌာနာသုတ်တံဒေသနာတော်မှာစာပိုင်းရဲ့အလယ်ပိုင်းရဲ့ဆုံးပိုင်းရဲ့သုံးပိုင်းခွဲဟောတယ်လို့ဘုန်းကြီးပြောခဲ့ပြီးတော့အခုစာပိုင်းနဲ့အလယ်ပိုင်းကြည့်သွားပြီအဆုံးပိုင်းနဲ့မဟောရင်ကြံရည်မှာဆိုလို့ဘုန်းကြီးဒီဆုံးပိုင်းကိုလည်းဟိုမှာဟောပဲဆိုရင်တရက်ဟောတယ်နှစ်ရက်ဟောတယ်ဒီလိုပဲဟောနေတာဒါပေမဲ့လို့အခုဘုန်းကြီးအချင်းချုပ်လေးပဲပြောသွားမယ်ရသော်ဘုရားကယောဟိကောတိဘိက္ခုဣမိသတ္တရောတတိပဋ္ဌာန်ငါဘုရားဟောကြားထားတဲ့ဒီတတိပဋ္ဌာန်တရားဖြစ်တဲ့ကာယဝေဒနာစိတ်ဓမ္မဒီတတိပဋ္ဌာန်တရားတွေကိုတဲ့ဧဝံငါဘုရားဟောကြားတဲ့အတိုင်းတဲ့တတ္တဝတ္တနိ9နှစ်တို့ကာလပတ်လုံးဘာဝေးရဖြစ်စီပွားစီညာဘယ်နှစ်ပွားများမှာလဲ9နှစ်ပါဗျာ9နှစ်ပွားများအားထုတ်မယ်ဆိုရင်တတ္တတို့ပွားများအားထုတ်တဲ့ပုဂ္ဂိုလ်အားဒိဋ္ဌိဝဓမ္မေအခုအားထုတ်နေစေမျက်မှောက်အားထုတ်နေစေမှာပဲလေအညာဝါအရဟတပုဂ္ဂိုလ်ဖြစ်စီတတိဥပါရိသေတိဥပါဒံအကျွင်းကြံရှိနေသေးတယ်အနာဂါမိတဝါအနာဂါမိပုဂ္ဂိုလ်ဖြစ်စီဒွေနံပလန္နံဤနှစ်ပါးသောပုတို့တွင်အညတရံပလံတဘာဝသောပုဂ္ဂိုလ်ပါတိကင်းခန့်မချုပ်ဧကံအမှန်ဖြစ်ပြီးကိန်းပေအဖြစ်လူလာအပ်တယ်အဲဒီတတိပဋ္ဌာန်တရားကိုငါဘုရားညွှန်ကြားတဲ့လမ်းစဉ်အတိုင်းလိုက်နာပြီးရှင်းသုံးမယ်ပွားများမယ်အားထုတ်မယ်ဆိုရင်တဲ့အဲဒီပုဂ္ဂိုလ်ဟာဘယ်နှစ်အားထုတ်မလဲဆိုတတ္တဝတ္တနိ9နှစ်အားထုတ်ပါအဲဒီလို9နှစ်အားထုတ်လို့ရှိရင်အဲဒီပုဂ္ဂိုလ်ဟာယဟန္တာတိအောင်ဖြစ်နိုင်တယ်။ဘာတိအောင်ဖြစ်နိုင်လဲ။ယဟန္တာတိအောင်ဖြစ်နိုင်တယ်။တကယ်လို့ဥပါဒအစွဲလန်းကြံမယ်ဆိုရင်အနာဂံဖြစ်နိုင်တယ်။ဘာဖြစ်နိုင်လဲ။အနာဂံမလေးပါးကိုလေးပါးမှာဘုရားစွာဘုရားကအထက်မဲ့ဖို့နှစ်ပါးကိုပြောနေတယ်။အောက်မဲ့အောက်ဖို့ဆိုတာတော့အထူးပြောစရာကိုမလိုဘူးသေချာတော့ဖြစ်နိုင်တယ်။ဟုတ်တယ်မလား။ဟုတ်ပါဘူး။သောတာပန်လည်းဖြစ်နိုင်တယ်၊သက္ကရာကံလည်းဖြစ်နိုင်တယ်။အနာဂံယဟန္တာတိအောင်ဖြစ်နိုင်တယ်။အစွဲလန်းကြံရင်မင်းအနာဂံတိအောင်ဖြစ်မယ်လို့ပြောလိုက်တာ။တကယ်လို့တဲ့အဲ့ဒီပုဂ္ဂိုလ်ကဉာဏ်ပညာဒီတဲ့ပို့ပြီးတော့ထင်းမြတ်မယ်ဆိုရင်တဲ့သဝတ္တာနိ6နှစ်အားထုတ်တယ်။ဘယ်နှစ်အားထုတ်ရမှာလဲ6နှစ်ဒီတဲ့ဉာဏ်ထင်းမြတ်တယ်ဆိုရင်ပြင်စဝတ္တာနိ9နှစ်အားထုတ်တယ်။ဘယ်နှစ်အားထုတ်ရမှာလဲ9နှစ်။ရသော်ဘုရားကရှေ့တိုးတာလားလျှော့ပြီးသွားတာလားလျှော့ပြီးသွားတာတကယ်ဉာဏ်ဒီတဲ့ထင်းမြတ်တဲ့ပုဂ္ဂိုလ်ဆိုရင်ပါရမီနဲ့ရှိတဲ့ပုဂ္ဂိုလ်ဆိုရင်ကျွန်တော်အားထုတ်ဖို့မလိုဘူးတဲ့9နှစ်ဆိုတာကြာသေးတယ်ဉာဏ်ချင်းမြတ်တဲ့ဒီတဲ့ချင်းမြတ်တဲ့ပုဂ္ဂိုလ်ဆိုရင်4နှစ်အားထုတ်တယ်သတ္တာရိဝတ္တနိဒီတဲ့ချင်းမြတ်တဲ့ပုဂ္ဂိုလ်ဆိုရင်ဒီနေ့ဝတ္တနိဒီတဲ့ချင်းမြတ်လို့ရှိရင်ဒွေဝတ္တနိဒီတဲ့ချင်းမြတ်တဲ့ပုဂ္ဂိုလ်ဆိုရင်ဧကဝတ္တတစ်နှစ်ပဲအားထုတ်ပါကွာဘယ်နှစ်အားထုတ်ပါမှာ2နှစ်ကျော်တော်တော်လေးတော့နေစားလာတယ်အဲ့လိုဆိုရင်တော့နည်းနည်းစဉ်းစားလို့ရမယ်ထင်တယ်နော်အဲ့လိုရရှော့ပေးလိုက်တစ်နှစ်ပဲအားထုတ်တယ်ဒါရင်လားဆိုတော့ဒီတဲ့ထင်းမြတ်တဲ့ပုဂ္ဂိုလ်ဆိုရင်တဲ့တတ္တမာတာနိတဲ့9လပဲအထုပ်ပါကွာဘယ်နှလလဲလဲ9လပါဗျာယောဂီကိုစီဘေကဝေဣမိသတ္တရောတတိပဋ္ဌာနိဧဝံဘာဝေယတတ္တမာတာနိမြတ်စွာဘုရားဟောတဲ့ကာယဝေဒနာစိတ်ဓမ္မဆိုတဲ့တတိပဋ္ဌာန်လမ်းစဉ်အတိုင်းဒီ9လကကြည်ကြံပေါ်များအားထုတ်မယ်ဆိုရင်တဲ့ဒိဋ္ဌိဝဓမ္မိအဲ့ဒီပုဂ္ဂိုလ်ဟာမျက်မှောက်ဘဝမျက်မှောက်အားထုတ်နေစေမှာပညာဝါအရဟတပုဂ္ဂိုလ်ဖြစ်စီဥပါရိသေတိအကျွမ်းကြံရှိနေသေးလေအစွဲနာလေးကြံနေမယ်ဆိုရင်အနာဂါမိတာအနာဂါမိပုဂ္ဂိုလ်ဖြစ်စီ9လလောက်အားထုတ်ယူနေရဟန္တာဖြစ်နိုင်တယ်အစွဲလန်းကြံအောင်မယ်ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်ဟာ
Another Chenay. Didn't Yatin the Bogos in Sam Matani Chola Atu. Didn't tend the Bogos in Diasa Matani Nala Atu. Didn't tend the Bogos in Sadari Matani Lila Atu. Didn't tend the Bogos in Tini Matani. Didn't tend the Bogos in Dwe. Didn't tend the Bogos in Ika Matani. Talavi Atu. Didn't tend the Bogos in Ada Matani. Sangaya Atu. You tell us we know she been in Mala. Other one, that's why we are, you know, to cool any social people. There are the quantity of the yes of ya, a jazz of Jota. The cable, a near zone of Jota. The get tended the Bogos we ain't him. Who send it to? The get tended the Bogos we needed on Autobolo Lani. Get tended the Bogos we landed on Autobolo. Sangaya Atu. The Galo did attended to a Yoni Bossy Bakery, Imi Sada, the deep Atani. Imi Sada Vitani, Ewo Bawea, Tata, Konayefe Atubagua. No, that attended the Bogos, Mino Konayefe Atu, the Konaye Atu Lucy, in Yahana of Chennai. A stranger she is reading Nagamita, Nagan Chennai. The net of Yashi Kuromiazi Kuro died. The Anitanda Kata Surali, net of Yara, Ye won't can jet baby or Hoya. Hello, ye when you hold it, Tota, the Greeks and Tota me. But Tota me? Yes, of Ya Hogate, Totani Surala, for you, Birkatomo, and Alila, Yaina. Tidema, what is the Greeks and Tota? Ye won't Hogate. Yenyewo amakanje bige wonkanje bige endo myaswa byaga paali ne wonkanje biga ligo bwonyi lo Jesuရှင်မကြီးဆရာတော်ဘုရားကြီးကြတော့လူတွေနားလည်လွယ်အောင်မို့ဆောင်ဖို့ငင်ကရှင်လုံးဘုရားလေးနဲ့ပြီးထားတယ်။ဒါလေးနဲ့ပဲဆရာတော်ဘုရားကြီးရဲ့ဉာဏ်တော်တွေကိုပူဇော်တဲ့နေရာပြင်ဘုန်းကြီးတို့တစ်ခေါက်တော့ပူဇော်လိုက်ရအောင်နော်။သူကြည့်အောင်တတိပဋ္ဌာန်ဓမ္မစက်ကိုတတိပဋ္ဌာန်ဓမ္မစက်ကိုဝန်ခံခြင်းနဲ့ဒုမြတ်စွာဝန်ခံခြင်းနဲ့ဒုမြတ်စွာဟောမိန်ဘုံမှာထိုတရားကိုဟောမိန်ဘုံမှာထိုတရားကိုဖြစ်ပွားစေတဲ့ရှင်လူမှာဖြစ်ပွားစေတဲ့ရှင်လူမှာအလွန်ကြာမရင်ခုနှစ်နှစ်နဲ့အလွန်ကြာမရင်ခုနှစ်နှစ်နဲ့ယဟန္တာစိတ်ဖြစ်နိုင်ပါယဟန္တာစိတ်ဖြစ်နိုင်ပါဆွေးမှုကြံတောင်းနာခံလောက်တော့ဆွေးမှုကြံတောင်းနာခံလောက်တော့ဆက်ရောက်မဲ့တဲ့ဒီကံပါဆက်ရောက်မဲ့တဲ့ဒီကံပါဉာဏ်သူဆိုလျင်ခုနှစ်ရက်နဲ့ဉာဏ်သူဆိုလျင်ခုနှစ်ရက်နဲ့ထို့ဖို့မကိုရနိုင်ပါထို့ဖို့မကိုရနိုင်ပါဒီကြည်စံခုနှစ်ရက်နဲ့ဒီတော့ဗရတမေရတ္တကုတရားရနိုင်တယ်ဆိုရင်ဒီတရားတွေကဘုန်းကြီးတို့ဗုဒ္ဓဘာသာဝင်ဖြစ်တဲ့ပုဂ္ဂိုလ်တွေတကယ်အားထုတ်တဲ့လားအားမထုတ်တဲ့ဘူးလားအားထုတ်တယ်ပါဗျာတကယ်ကိုစိတ်ပန်လက်ပါကြီးကိုတကယ်အားထုတ်တဲ့တယ်တကယ်ကိုယ့်ရဲ့ပါရမီဆိုတာအလုံးလုံးကြည့်မှသိမှာနော်ဟုတ်တယ်မလားဟုတ်ပါဘူးအလုံးလုံးမကြည့်ဘဲနဲ့တော့ဒီပါရမီရဲ့အတိတ်နဲ့ကိုသိနိုင်ပါမလားမသိနိုင်ပါဘူးမသိနိုင်ဘူးအဲလိုပါရမီရှင်းမှာမဟုတ်ပါဘူးပါရမီပြည့်မှာမဟုတ်ပါဘူးဆိုပြီးတော့မလုပ်ဘဲနဲ့နေတော့ကတော့ရပါမလားမရပါဘူးတကယ်ရခြင်းနဲ့ဆိုရင်မြတ်စွာဘုရားကရဲရဲကြီးအမခံခြင်းနဲ့ဝန်ခံပြီးတော့ဟောတာဖြစ်တဲ့အတွက်ရဲရဲကြီးဝင်ရောက်ပြီးတော့စမ်းတအထုတ်ဖို့မလိုဘူးလားလိုပါပါဗျာဒီလက်ဆင့်ကမ်းလိုက်ကြဒီတရားလေးအထုတ်အောင်ဟုတ်တယ်မလားဒီကပုဂ္ဂိုလ်လေးပဲတခါဒီတရားလေးအထုတ်နိုင်အောင်လက်ဆင့်ကမ်းလိုက်ကြဆိုလိုက်ဉာဏ်သူဆိုလျင်ခုနှစ်ရက်နဲ့ဉာဏ်သူဆိုလျင်ခုနှစ်ရက်နဲ့ထို့ဖို့မကိုရနိုင်ပါထို့ဖို့မကိုရနိုင်ပါရေရင်ခိုင်မာဝန်ခံခြင်းနဲ့ရေရင်ခိုင်မာဝန်ခံခြင်းနဲ့ဓမ္မစက်ကိုဟောခဲ့ပါဓမ္မစက်ကိုဟောခဲ့ပါနိဗ္ဗာန်တို့သူမယုံမှနဲ့နိဗ္ဗာန်တို့သူမယုံမှနဲ့မြတ်ဗျာကိုယုံကြည်ကမြတ်ဗျာကိုယုံကြည်ကတတိပဋ္ဌာန်ကိုတန်တံတတိပဋ္ဌာန်ကိုတန်တံအမှန်ပွားစီရာအမှန်ပွားစီရာတို့ပွားစီမှ
နိဗ္ဗာန်ယမုတ်ချမြေမှာဒီတိပ္ပံတရားကိုတကယ်ပွားများရင်လွန်ကြရင်9နှစ်လောက်အထုတာနဲ့မိမိရဲ့ငြိမ်းချမ်းမှုငြိမ်းအေးမှုဆိုတဲ့ဝိမု ക്തി ဆိုတဲ့ဒုက္ခမရနိုင်ဘူးလားရနိုင်ပါဘူးလုံးဝကိုဒီမှာဆင်းရဲအလုံးတွေကလွတ်မြောက်ပြီးတော့ငြိမ်းအေးတဲ့အဆင့်အတန်းဖြစ်တဲ့ဒီဝိမု ക്തി ဒုက္ခကြီးကိုရနိုင်တယ်တကယ်လို့ဉာဏ်ဖြင့်မြတ်တဲ့အလယ်လက်ရှိတဲ့ပုဂ္ဂိုလ်ဆိုရင်9လအထုယုံနဲ့ဒီဝိမု ക്തി ဒုက္ခဆိုတဲ့လွတ်မြောက်မှုချမ်းသာကြီးကိုရနိုင်တယ်ဉာဏ်ဖြင့်မြတ်တဲ့ပုဂ္ဂိုလ်ဆိုရင်9ရက်ထဲအထုယုံနဲ့ဒီချမ်းသာကိုမရနိုင်ဘူးလားရနိုင်ပါဘူးအဲဒီလိုအကျိုးတရားတွေရနိုင်တယ်ဆိုတာကိုမြတ်စွာဘုရားကဒီတတိပဌာနာသုတ်တန်ကြီးကိုမဟောကြားမိတဲ့ကဘုန်းကြီးတို့ယောဂီများကြွေးကြော်ပြီးတော့ကြေညာချက်ပေးပြီးတော့ထုတ်ပြန်ပြီးဟောခဲ့ဘူးလားဟောခဲ့ပါဘူးဒီတရားသိမယ်နော်ဒီကယနောယံဘေကွေမေဃောတတ္တနာဝိတုဒ္ဓိယသောကပိဒီဝါနသမတိကမယဒုက္ခဒေါမနတနာအချင်းကမယညာယတာအဓိကမယနိဗ္ဗာနတသစ္စိကရိယာယယရိတံသတ္တရောတတိပဌာနာဘေကဝေယံတော်များအိုချစ်သားတို့သတ္တရော၄ပါးဘုံသောယရိကယေဤမေတတိပဌာနာဆွေမြဲသောအမှန်ရမှုတတိဆွေမြဲမှုတတိပဌာဟုသောအကျင့်လံဒီတန်တိရှိကုန်၏အယံဆွေမြဲသောအမှန်ရမှုတတိဆွေမြဲမှုတတိပဌာဟုသောအကျင့်လံဒီတတ္တနံဘုရားပစ္စည်းကဗုဒ္ဓရိယသာဝကလုံးလုံးစုံသောတတ္တဝါပေါင်းတို့၏ဝိသုရိယစိတ်ကြီးခြင်းမှကင်းဝေးစင်ကြယ်ကြစေခြင်းကဧကယနောမေကိုတကူရီတော်လံတကြောင်ဒီတော်လံဖြစ်ပါ၏သောကပိဒေဝနံဆိုရည်ပူဆွေးခြင်းသောကငိုကြွေးခြင်းပိဒေဝတို့ကိုသမတိကမယလွန်မြောက်စေခြင်းကဧကယနောမေကိုတကူရီတော်လံတကြောင်ဒီတော်လံဖြစ်ပါ၏ဒုက္ခဒေါမနတဏံကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတတို့ကိုအထင်ကမယခြုံငိမ့်ွယ်ပြောက်စေခြင်းကဧကယနောမေကိုတကူရီတော်လံတကြောင်ဒီတော်လံဖြစ်ပါ၏ညာယတာအဓိကမယရိယမေကိုရခြင်းကနိဗ္ဗာန်တသစ္စိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကဧကယနောမေကိုတကူဒီတော်လံတကြောင်ဒီတော်လံဖြစ်ပါပေတည်းသာဓုသာဓုသာဓုဒီလိုတော့ညဝေးကြရအောင်နော်ဤသို့ပြုရာမြတ်ဘုံညာကြောင့်ချမ်းမြဤကြည်ဧမေမြည်သည်သွေကြည်ထုတ်ချောင်းလမ်းမကောက်ပဲရောက်ရပါလို့ထိုထိုဘဝရှင်းလေရလေဒုက္ခဗိဒံယမအပေါင်းမကောင်းဟုသည်မြမတွေ့ရပေမကောင်းဟုသည်မြမကြားရပေသဗ္ဗဣစ္ဆာမင်္ဂလာကိုရွေကတာတိုင်းရသေးတော်ယနေ့ယခုပြုပြုသမျှမြတ်ဘာကကိုယနေ့မိမိတို့ပြုစုခဲ့တဲ့ဌာနကောင်းမှုတွေသီလကောင်းမှုတွေဘာဝနာကောင်းမှုတွေမရှိကြဘူးလားရှိကြပါတယ်ဗျာရှိကြတယ်ဒီနေ့ဟာခွန်ကြီးတို့မင်္ဂလာဓမ္မကျောင်းတိုက်ကြီးရဲ့ကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးရဲ့မဟာသတိပဋ္ဌာန်ချိန်ပြည့်ဆေးရတရားစခန်းပွဲကြီးဟာဒီနေ့ညတရားပွဲဟာနောက်ဆုံးဖြစ်ပြီးတော့မနေ့က9 နာရီချိန်မှာဆိုရင်ဒီတရားစခန်းအောင်ပွဲကြီးကျင်းပတော့မှာဖြစ်ပါတယ်အဲ့တော့ဒီနေ့နောက်ဆုံးနေ့အနေအားဖြင့်လည်းပဲနောက်ဆုံးနေ့ရဲ့အကျိုးအနေအားဖြင့်လည်းပဲ
ဘုန်းကြီးတို့ဒီမှာအာယုန်တဲ့အချိန်ကာလကတတ္တတရားနဲ့ပြည့်စုံများတဲ့မင်္ဂလာဓမ္မကျောင်းတိုက်ကြီးရဲ့ဓမ္မမိသားစုများကအာယုန်စွမ်းနေတူတန်းညတဲ့ကုသိုလ်ရှင်များကကွယ်လွန်သူသားညီညီကျော်ထွန်းဤလ20ပြည့်ကိုရည်စူးပြီးတော့အထုသေယောဂီဥစိန်ထွန်းဒုံငွေသမီးခင်းတိတာထွန်းမိသားစုဥက္ကမောင်တွေဒုဌာနာဤမိသားစုမထိုက်မိသားစုများအာယုန်တဲ့ချိန်ကာလကလည်းပဲအားလုံးအာယုန်စွမ်းနေပြည့်စုံစုံအမျိုးမျိုးလူတိုင်းရတယ်တစ်မျိုးမနေ့တည်းတစ်မျိုးဖုံးပြအောင်တစ်မျိုးမနေ့တည်းတစ်မျိုးဖုံးပြအောင်အားလုံးပြည့်စုံနေတာကတော့လွန်ပဲဘုန်းကြီးကဒီကအမေရိကန်နိုင်ငံကရှိတဲ့ယောဂီတွေမြန်မာနိုင်ငံရောက်ရင်ဘုန်းကြီးစီဝင်လာရင်ဘယ်လိုကျွေးရမှာမလဲတော့ပြဿနာပြီးတော့တော်တော်လေးသိရမှာအကျဉ်းရနေတယ်ခါမှာဒီမှာသာဝတိကလည်းအလုံးကြီးဆုံးနေချိုးဝဲနေလေတတိပြည့်နှံနေဆိုတာလည်းပဲပေါ်များလိုက်တာမျိုးစုံနဲ့ဒီနေ့ကို၄-၅မျိုးဒီနေ့၄-၅-6မျိုးအဲဒီမှာဒီမှာလုံကိုပြည့်ပြည့်စုံစုံကြီးမှလူတန်းကြတဲ့ပုဂ္ဂိုလ်တွေကလူတန်းကြအားလုံးယောဂီတွေပြည့်စုံအောင်နေ့မုံမတဲ့ဒီချိန်ကာလမှာလည်းကြည့်မုံမမြတ်မြတ်အနေအချင်းလူတန်းကြတဲ့ပုဂ္ဂိုလ်တွေဒုံမေချစ်တိမိသားစုဥစိုးအောင်ဒေါတိတမိသားစုကွယ်လွန်သူအဖွားနဲ့ဖခင်ကြီးတို့အားရည်စူးပြီးတော့အထုသေယောဂီဒုံမေရီချုံးမြင့်မိသားစုနောက်ဦးဝင်းဖေဒုက္ခဉာဏ်မိသားစုအားလုံးကဒီမှာနေစွမ်းဆိုရင်လည်းပဲနေစွမ်းမှာအမျိုးမျိုးဆောင်းရည်နေဆိုရင်လည်းအမျိုးမျိုးအခြားချူပွဲတွေတတိပွဲတွေတောက်ဆရာဆိုရင်လည်းပဲကော်ဖီတောင်းမလားပဲချိုတောင်းမလားနောက်ပြီးတော့ဒီထဲမှာဂျူးစူပါတို့ကလည်းဒါတွေနဲ့ပါလေးတယ်ပြည့်စုံနေအောင်ဆောင်ရွက်ပြီးတော့ပြကြတယ်လူတိုင်းနဲ့ပုဂ္ဂိုလ်တွေကလူတိုင်းရတယ်လို့ဝေယဝတ္တဘက်ကလည်းပဲဒီမင်္ဂလာရမမိသားစုများလူငယ်တွေမကဘဲနဲ့အခုအမှုဆောင်ပုဂ္ဂိုလ်တွေပါအားလုံးပေါ့ဘီဘီအင်းကြီးအမှုဆောင်လူကြီးများကိုယ်တိုင်ကြယောဂီများကိုကျွေးမွေးပြီးတော့ယောဂီများရဲ့သာဝတ္တပွဲတွေကိုယ်တိုင်သိဆက်ဆောင်ရွက်နေကြတယ်လူဘာဒါနဝေယဝတ္တကုသိုလ်တွေရောမရကြဘူးလားရကြပါဘူးဝေဒနာဒါနကုသိုလ်တွေရတယ်လို့လူဘာဒါနတွေလည်းအပြည့်စုံပဲနောက်ပြီးတော့ညနေပိုင်းဆိုရင်လည်းအချိုးရမကားတွေခုဆယ်ရက်တရားစခန်းကြီးကပြီးဆုံးသွားတယ်ဟိုပြင်မဲ့မှာအပုံကြီးကဒီတိုင်းပဲရှိသေးတယ်ချူရည်တက်ရတဲ့ဘူးတွေအားလုံးပြည့်စုံတန်ဃာတွေဘက်မှလည်းဒီတိုင်းပဲဒီယောဂီတွေဘက်မှလည်းပြည့်စုံအဲဒီတောက်ရည်တန်းစတဲ့အချူရည်ချိုးရမကားတွေကလည်းညနေပိုင်းအတွက်အပြည့်စုံလူတန်းထားကြနောက်ပြီးတော့ဘုန်းကြီးတို့ယောဂီများဘက်ကရောလူတန်းနဲ့ပုဂ္ဂိုလ်တွေကလာဒီလိုသူတို့ဘက်ကအင်တိုင်အားတဲ့လူတန်းရတာလားဆိုယောဂီများဘက်ကလည်းတကယ်ကိုဝိရိယဆိုင်ပြီးတော့အထူးတတိကပ်ပြီးတော့မပြတ်ရှုမှတ်ကြရှုမှတ်တဲ့နေရာမှာဆိုရင်လည်းမရှုမှတ်ခင်မှာသီလကိုစင်ကြယ်စွာဆောင်ထင်းရတယ်သီလဟာဘုန်းကြီးတို့ယောဂီများကိုအားလုံးအရေးကြီးဆုံးဟာသီလလို့ဘုန်းကြီးပြောထားတယ်ဒီမှာအထူးပြုပြီးတော့ပြောလိုတာကညသောအားဖြင့်သီလဆောက်တည်ကြတဲ့အခါခန္ဓာပဲဖြစ်စေဘုန်းကြီးကျောင်းမှာရောက်လို့ကြုံလို့ပဲဖြစ်စေဒီခါတရားမှာဘုန်းကြီးကအလူရှင်နဲ့သီလပေးနေတယ်ရောက်လာတဲ့ခါမှာဒီခါတရားငါဒီသီလတွေမဆောက်တည်နိုင်ဘူးဆိုပြီးတော့အဲ့မဆိုမဆောက်တည်ဘဲနဲ့နေကြတယ်တကယ်တော့ကာလပရိယန္တလို့မြတ်စွာဘုရားခွင့်ပြုထားတယ်အချိန်ပိုင်းနဲ့ဆောက်တည်နိုင်တယ်ဘာနဲ့ဆောက်တည်နိုင်လဲချိန်ပိုင်းနဲ့ဆောက်တည်နိုင်တယ်အခုတထိုင်လေးမှာအဲ့ဒီ၅ပါးသီလခံယူဆောက်တည်ရင်တထိုင်အတွင်း၅ပါးသီလမရဘူးလားရပါဘူး၈ပါးသီလပေးနေလို့ငါညနေမစားဘဲမနေနိုင်ဘူးငါကမတော့ဘဲမနေနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်ကျွတ်သွေးပိုင်းဆိုရင်လည်းငါအလှမပြင်းပဲမနေနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်အဲ့လိုဆိုရင်လည်းပဲဘုန်းကြီးတို့ယောဂီများဒီမှာတထိုင်လေးသီလယူလိုက်ရတာဒီထိုင်တဲ့အချိန်လေးမှာကိုကဒီ7ပါးသီလလေးစောင့်တည်လိုက်ရင်အဲ့ဒီတထိုင်တွင်ကုသိုလ်မရဘူးလားရပါပါဘူးဒါကြောင့်မို့ဘုန်းကြီးတို့ယောဂီများကြုံလာပြီဆိုရင်ဘယ်ချိန်မှဖြစ်ဖြစ်ကိုရတဲ့ကိုအချိန်လေးကိုအဲ့ဒီတထိုင်ဖြစ်စီတနာရီဖြစ်စီဒီသီလလေးစောင့်တည်လိုက်ရင်သီလကုသိုလ်တွေမိမိတို့မှာပြည့်စုံနိုင်ပါမယ်နောက်အခုတရားအထုတ်တဲ့ပုဂ္ဂိုလ်ကတော့သီလဟာအထူးကိုပဓာနာထားပြီးတော့စင်ကြယ်အောင်ဆောင်တရားစင်ကြယ်တဲ့သီလအခြေခံပြီးတော့အခုဘုန်းကြီးတို့ယောဂီများဆိုရင်ဆွမ်းစားတဲ့နေရာမှာလည်းအလှခံတဲ့နေရာမှာလည်းအလှရှင်နေအားလုံးအကျိုးများစေဖို့အတွက်အခုယဟန်တန်ဃာတော်များကစယောဂီသူတော်စင်များကြည့်အောင်အားလုံးရှုမှတ်မှုနဲ့ဖုံးပေးတဲ့ပုဂ္ဂိုလ်အများကြီးပဲရှ
shumamune bogu, shumamune pombinija. Any Master deep, I must say, Dima going Kora, Kayan Kata. You are deep on my Master be young relation, Dobalamabang, Dodalamabang, Moalambang. As I tell you, one relation to inevitability, why I will my sister in me, Kasamumaba. Anyway, teaching him a lover daughter more again. Tell you, Yana, do the Lube. Shumamuri, Pompini, Poco was doing. Yana the Bago, Suara, Junior. Tell you, Yana, Marquis, Loa, Kenalo. Shuman is a yogi at my lover daughter, Kilitari, the Tinga, Mukemula. Anything he must do, Yana, the Basuala, Jumania. Tell you, Sudani, Kudushina, Jumiabu, a 12 level, Queen. Alutana Yoginia, Shumamuri, Pumbijani. Here, Shumamuri, Pumbijani, Tina, something that the Sintian or something that Tina could do in the eye. And Shumamuma, a chain as a genie. Sazare Niama Chisi, Zinia Shouted Niama Chisi, Yede Niama Chisi, China Niama Chisi. Now, so, Mimi, Aya, young lady, didn't see me penny, Shumamuri, Ejabula. Your Bavana Kudoi, Gizomiaula. Lenela, Amialina. The man could do the cafe. The man could do the cafe. Now you won't answer Shumani did the Kudu, and Neneli Yara, Miayana. The young Yaso, Kutala Rabi. Kudo ye a subo Java Sui, Titia Antoni, the Bogu, Jana, Harry Bogu Yatana, Kudu, Yan Subo in the Ayamu Edima Bavana Kuduria, Kutiana, Levetiana, Kuduri, Neaula. Tiana, Vido, Nimi, Kutina, Saudi, Kudu, Bavana, Adutale, Kudu, Tiana, Kudu, Tikudu, Suzuri, Mimiluga, Niaga, Moeja, Patitana, Kudu, Agudule. Now, Manemanema, Kusiaro, Madamia, Nebido, Yane, Ayuza, Dana, Kudu, Shenia. Any Dovada Kudusinia, any Kudusinia, woman, Nick, Genia, Bido Kudusini, Genia, Bido Kamale, Nimido de Driga, 1 year, 1 da, Parum Kosujagula, Pada Numorana Kudu. Tiro Kuduri, Mimido Yanida, Nenevilla, Nyaina. Dine, Shumon Sierra, Yakan Buema, Minglarama, Jonda Jibu, Sayeda, Nayara, Mimiluma, Shumbola, Nyatula. Neneli Nyayara, Nyani Nyayara. Any Kudo, Suzuri, O Dine, Atutare, Yusutare, Ludantare, Loatare, Loatana, Sabio, Alo, any Kudo, Suzuri, Mikama, Sabio, Winnia, Yadam with Bima. Furthermore, Winnia, Yadam with Bima. Nobilo Dilema, Sarapia, the Mabuda, Lana Puzoyara in the Shiba. Dari Leve, Mimiro Leve. You need to do good with them, group parties, or I will biro, Mikama Sabiro, when they are near down we are, no? Yene Yaku, you then ya, Yabagago, Niva Saya, New the hard name, Uma Sauja. Ozon Naga, Yes, Shidamia Luzo, Ondo Seti, Chipsidamia, Winiaru, Yajabadi, Inga Widi, Yeah.